အားလုံးပဲမင်္ဂလာပါယခုကိတ္တုနှုတ်ကပတ်တော်ဝင်ကားခွင့်ကိုအတိတ်တဖန်ပြန်လည်ပြီးတော့ရရှိတဲ့အတွက်ခမည်းတော်သားတော်သရှင်သောဝိညာဉ်တော်ဖခင်နဲ့တကွအသင်းတော်ကိုအထူးပဲကျေးဇူးတင်တာဖြစ်ပါတယ်ဒီကနေ့ဟာကျွန်တော်တို့ကဘာတလွားမှာမိခင်များနေဆိုပြီးတော့မိခင်များကိုချီးကျူးဂုဏ်ပြုကြတဲ့အချိန်လေးဖြစ်ပါတယ်ကျွန်တော်ရဲ့မိခင်များထံကိုကျွန်တော်ရဲ့နော်လက်ဆောင်လေးတွေပို့စကတ်လေးတွေပန်းစည်းလေးတွေပေးပို့ပြီးတော့ကျွန်တော်ရဲ့ချစ်ချင်းမြတ်တာကိုပြသလေးရှိတဲ့အချိန်လေးလည်းဖြစ်ပါတယ်အသင်းတော်များအနေနဲ့လည်းဒီလိုအချိန်မျိုးမှာအင်မတန်မှအလုံးရှုပ်ပြီးဗျာများရတဲ့အချိန်ဖြစ်မယ်လို့လည်းကျွန်မထင်ပါတယ်မိခင်များကိုဘယ်လိုဂုဏ်ပြုလက်ဆောင်တွေပေးကြမလဲမိခင်များကိုဂုဏ်ပြုတဲ့အနေနဲ့ဘယ်လိုသချင်းတွေဆိုကြမလဲမိခင်များအနေနဲ့သက်ဆိုင်သောနှုတ်ကပတ်တော်တွေကိုဘယ်လိုဝင်ကားကြမလဲဆိုပြီးတော့အမျိုးမျိုးစဉ်းစားကြံစည်နေရတဲ့အချိန်လေးဖြစ်ပါတယ်ချစ်သောညီကောင်မတော်များမိခင်များနေဆိုတာအန်နာဂျာဗစ်လို့ခေါ်တဲ့အမျိုးသမီးတဦးရဲ့ကြိုးပမ်းမှုကြောင့်ဖြစ်လာခဲ့တဲ့နေ့ကလေးဖြစ်ပါတယ်။သူမရဲ့မိခင်ဆုံးပါသွားချိန်မှာအိုးမိခင်များကိုချီးကျူးဂုဏ်ပြုတဲ့နေ့ရက်လေးတရက်တော့ရှိရင်ကောင်းပါပဲဆိုပြီးတော့သူ့ရဲ့အကြံအစီရှိပါတယ်။ထို့အကြံအစီကိုအကောင့်ထဲပို့ပြီးတကယ်ပဲမိခင်များကိုအောက်မေ့တရိယပြီးတော့မိခင်များကိုချီးကျူးဂုဏ်ပြုမဲ့နေ့ဖြစ်ပေါ်လာဖို့သူဟာနှစ်ပေါင်း40လောက်အင်မတန်မှသူစူးစမ်းအားထုတ်ခဲ့ရတာဖြစ်ပါတယ်။ဒီ energy office စိတ်ဆန္ဒတွေဟာ1914ခုနှစ်မှာပြည့်ဝသွားခဲ့ပြီးတော့ American သမ္မတ Wilson ကနေပြီးတော့နော်မေလဒုတိယအပတ်တနင်္ဂနွေနေ့ကိုမိခင်များနေ့အဖြစ်သတ်မှတ်ပေးခဲ့တာဖြစ်ပါတယ်။ထိုအချိန်ကစပြီးတော့ American နိုင်ငံမှတဆင့်ဒီကဘာလုံးကိုပြန့်နှံ့သွားတယ်။ထို့ပြင်အသင်းတော်များကိုပါပြန့်နှံ့သွားပြီးတော့အသင်းတော်များမှလည်းမေလဒုတိယပတ်ဆိုရင် Mother's Day ဆိုပြီးတော့မိခင်များကိုချီးကျူးဂုဏ်ပြုလျက်နော်ကြိုဆိုကြတဲ့နေ့ကလေးဖြစ်ပါတယ်။အဲ့တော့ကျန်းစာထဲမှာမိခင်များနေ့ဆိုတာမပါဘူး။ဒါကြောင့်မလို့မိခင်များနေ့ကျင်းပတာကဖြစ်တဲ့လားဖြစ်သိရဲ့လားတင့်တော်ရဲ့လားလို့မိကြမှာဖြစ်ပါတော့လေတမချန်းစာနှုတ်ကပတ်တော်ထဲမှာတော့မိမများကိုယူသေးစွာပြုဖို့ဂုံပြုဖို့လေးစားဖို့နှုတ်ကပတ်တော်ထဲမှာပါတာဖြစ်ပါတယ်ဒါကြောင့်မလို့ချစ်သောညီကောင်မများတော့ကျွန်တော်မိခင်များနေ့တနေ့တည်းမှာပဲအမေတွေကိုချစ်ပြတာအမေတွေကိုချီးကျူးတာမိခင်တွေကိုဂုံပြုတာမဟုတ်ဘဲနဲ့မိမိတို့ရဲ့ဘဝအသက်တာတလျှောက်လုံးမှာမိခင်များကိုလေးမြတ်လျက်ယူသေးလျက်ချီတူဂုံပြုလျက်ကျမတို့အသက်တာမှာအသက်ရှင်သွားရမှာဖြစ်ပါတယ်ဟိုဒီကနေ့မှာဆိုရင်လည်းเนาะမိခင်များနေ့ကိုเนาะပန်းစည်းတွေပို့စကတ်တွေလက်ဝတ်ယတနာတွေเนาะကျမတို့ဓာတ်တွေသုံးဆွေးပြီးတော့ကိုမိခင်ကိုချစ်ကြောင်းပြတတ်ကြပါတယ်အဲ့တော့ဓာတ်တွေကဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့စီးပွားရေးဈေးကွက်တစ်ခုတစ်ဖွဲဖြစ်လာတယ်ဘလို့ပဲစီးပွားရေးဈေးကွက်ပဲဖြစ်နေပါစေဒါဆိုရင်စီးပွားရေးသမားတွေရဲ့အမျက်ထုတ်ခြင်းခံရမှာစိုးလို့မိမိရဲ့မိခင်ကိုဘာလက်ဆောင်မှပေးစရာမလိုတော့ဘူးလားမဟုတ်ပါဘူးနော်မိမိရဲ့ရင်နှင်းစကားလေးတွေကိုပေးပို့လို့ရတယ်မိမိတက်နိုင်တဲ့အထည်ကနေမိမိရဲ့ချစ်ချင်းမြတ်တာတွေကိုမိခင်ကိုပြသလို့ရတာဖြစ်ပါတယ်မိမိမိခင်ကိုနေ့ရက်အစဉ်တိုင်းမှာလေးစားဂုဏ်ပြုချီးကျူးရင်းနဲ့မိခင်များကိုပေးတော်မူသောမိမိကိုမိခင်အဖြစ်ပေးသနာတော်မူသောအဖဖယားသခင်ကိုကျေးဇူးတင်လျက်နေ့ရက်အစဉ်တိုင်းကိုကျွန်တော်တို့ကဖျက်ကျော်ရမှာဖြစ်ပါတယ်အဲ့တော့ဒီကနေ့မှာမိခင်များနေ့ဆိုပြီးတော့တော့ဖြစ်ပေါ်လာဖို့အတွက်ကြိုးစားခဲ့တဲ့ Anna Jarvis ကိုလည်းကျွန်မတကယ်ပဲကျေးဇူးတင်မိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မတို့ကမိခင်နဲ့တူနေ့ရက်အစဉ်တိုင်းသွားလာပြီးမိခင်ကိုချီးကျူးဂုဏ်ပြုတယ်လို့မိမိကိုယ်ကိုထင်ပေမဲ့ဘာပဲဖြစ်ဖြစ် Mother's Day ဆိုတာလေးဖြစ်ပေါ်လာတော့ဘာပဲဖြစ်ဖြစ်ထိုနေ့လေးမှာတတ်တတ်မှတ်မှတ်လေးထိုနေ့လေးမှာတတိတရားမှတ်မှတ်ရရကလေးတော့ဘာလို့ရမလဲဆိုရင်မိဘကိုကျေးဇူးတင်နေဆိုတဲ့စကားလေးနဲ့တော့မိခင်များကိုပေးတော်မူသောမိမိအတွက်အကောင်းဆုံးသောမိခင်ကိုချပေးသနာတော်မူသောအဖဖရားရဲ့ကျေးဇူးတော်ကိုချီးမွမ်းတဲ့အနေနဲ့ကျွန်တော်တို့ကမိခင်များနေ့ကိုကျင်းပရခြင်းဖြစ်ပါတယ်ဒီကနေ့မိခင်များနေ့အနေနဲ့နှုတ်ကပတ်တော်ကိုဝင်ငှားရမယ်ဆိုတဲ့အခါမှာကျွန်မအင်မတန်မှစိတ်လှုပ်ရှားပြီးယဉ်ခုန်မိပါတယ်ကျွန်မကအခုတလောအေလိရှေအကျဲ့အသက်တာအကြောင်းကိုကျွန်မလေ့လာနေတယ်အေလိရှေအကြောင်းကိုပြောနေတယ်ဒါပေမဲ့ဒီထဲမှာတော့ Mother's Day နဲ့သက်ဆိုင်တဲ့နှုတ်ကပတ်တော်ကိုဝင်ငှားရရမယ်ဆိုတဲ့အခါမှာကျမရင်ထဲမှာအင်မတန်မှစိတ်လှုပ်ရှားမိတယ်။ကျမရဲ့ဖခင်ကြီးခေါ်ရမှုချင်းခံရပြီးနောက်ပိုင်းမှာအခုဆိုရင်16နှစ်ရှိပြီ။16နှစ်လုံးလုံးမှကျမတို့ကိုစစ်တုံးမကြီးတစ်ဖွဲ့ရင်အုပ်မကွာစောင့်ရှောက်ပြီးတော့နော်တကယ်ပဲ
ကျမတို့ကိုမိခင်လိုတမျိုးဖခင်လိုတဖုံဂယုဆိုင်ပြီးချစ်ပေးတဲ့ကျမရဲ့မိခင်အကြောင်းကိုစဉ်းစားမိတဲ့အခါမှာကျမဟာအင်မတန်ပဲဒီမိခင်များနဲ့သက်ဆိုင်တဲ့နှုတ်ကပတ်တော်ကိုဝေငှရမှာမဝွင့်မရေဖြစ်လာတယ်။ဘာဖြစ်လို့ကျမရဲ့နှုတ်ကပတ်တော်ကမပြည့်စုံဘူးမလုံလောက်တဲ့အခါမှာမိခင်များမိခင်ကိုချီးပြူးဂုဏ်ပြုဖို့ရန်မထိုက်တန်ဘူးလို့တောင်ကျမခံစားရတာဖြစ်ပါတယ်။သို့ပါတော့လေကျမဒီကနေ့နော်ဂုဏ်ပြုထိုက်သောမိခင်ဆိုတဲ့ကောင်းစဉ်လေးနဲ့ကျမနှုတ်ကပတ်တော်ကိုဝေငှပေးချင်တာဖြစ်ပါတယ်ဒီကနေ့ဂုံပြူထိုက်သောမိခင်ချီကျူးထိုက်တဲ့မိခင်လေးစားထိုက်တဲ့မိခင်တူနှုတ်ကပတ်တော်ထဲမှာပါတယ်မိခင်တူအကြောင်းကိုကျမဝေငှသွားမှာဖြစ်ပါတယ်ဒီအကြောင်းအရာဟာကျမတို့ဆရာပေါင်းများစွာဝေငှပြီးသားဖြစ်တယ်လို့ကျမကိုယ်တိုင်ဒီအမျိုးသမီးဒီမိခင်ရဲ့အကြောင်းကိုကျမအချိန်ချင်းအခါခါဝေငှဘူးပြီးတော့အကြောင်းအရာဖြစ်ပါတယ်သို့တော်လေသို့ပါတော်လေဒီတစ်ခါမှာတော့တကယ်ပဲရင်ခုန်စိတ်လှုပ်ရှားစွာနဲ့မိခင်တယောက်ကိုချီးကျူးဂုဏ်ပြုလိုသောရှုထောင့်ကနေကျမဒီကနေ့လေ့လာသွားမှာဖြစ်ပါတယ်ဒီကနေ့လေ့လာသွားမယ်နှုတ်ကပတ်တော်လေးကတော့ရှင်မသေးခရစ်ဝင်အခန်းကြီး15အခန်းငယ်27မှ28ဖြစ်ပါတယ်ရှမသေးခရစ်ဝင်အခန်းကြီး15အခန်းငယ်27မှ28ဖြစ်ပါတယ်။တွေ့ရင်အားလုံးအတူတကွာဖတ်ကြရအောင်။ယေရှုသည်ထိုအရက်မှထွက်၍တူရူမျိုးနှင့်ဇီရုံမျိုး၏ကျေးလက်သို့ကြွားတော်မူလျှင်ခါနန်မျိုးဖြစ်သောမိမတစ်ယောက်သည်ထိုနေဆက်မှထွက်လာ၍ဒါဝိဒ်၏သားတော်ရှင်ကျမကိုတနာတော်မူပါ။ကျမ၏သမီးသည်နှဆိုးနှိပ်စက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တော်လေစကားတခွမျှပြန်တော်မမူတပည့်တော်တို့သည်ချင်းကဲ၍ထိုမိမပြန်သွားရသောအခွင့်ကိုပေးတော်မူပါငါတို့နောက်သို့လိုက်၍ဟစ်ကြော်လျက်နေပါသည်ဟုတောင်းလျှောက်ကြ၏ကိုရောကလည်းဣသရေလအမျိုးအဝင်ပျောက်နှင်သောသူများမှတပါအခြားသောအမျိုးရှိရာသို့ငါကိုမစေလှုဟုမိန့်တော်မူ၏ထိုမိမသည်ချင်းကဲ၍ပျောက်ဝလျက်ကျမကိုကယ်တော်မူပါသခင်ဟုလျှောက်ပြန်လျင်ကိုရောကသား၏အစာကိုယူ၍ခွေးအားမပေးမချအပ်ဟုပြန်ပြောတော်မူ၏မိမကလည်းမှန်ပါ၏သခင်ခွေးမိသည်ကမိမိသခင်၏ဇပွေးမှကြသောစနုစပောက်ကိုစားမြေထုံးစံရှိပါ၏ဟုလျှောက်လျင်အိုမိမသင်သည်ယုံကြည်အားကြီးလာပြီသင်အလိုရှိသည့်အတိုင်းသင်၌ဖြစ်စေဟုမိန့်တော်မူ၏ထိုအချိန်မှစ၍ထိုမိမ၏သမီးသည်ကျမ်းမာပဂတိဖြစ်လေ၏ဒီကနေ့နှုတ်ကပတ်တော်လေးကိုဖတ်ရှုကြားနာဆင်ခြင်ကြတော့သာသမီရောက်စီတိုင်းဘုရားသခင်ထံမှာကြွယ်ဝသောကောင်းကြီးမင်္ဂလာများခံစားကြပါစေအာမင်ဒီနေ့နှုတ်ကပတ်တော်ကျမ်းစာတွေကမိခင်ဟာကျွန်တော်တို့ကြားဘူးပြီးသားမိခင်ဖြစ်ပေမဲ့ဒီကနေ့မှာတော့စံပြုတ်ထိုက်သောမိခင်ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်မကပြန်လည်ပြီးတော့ဝေငှကျင်တာဖြစ်ပါတယ်ဒီကနေ့စံပြုတ်ထိုက်သောမိခင်ဆိုတဲ့မိခင်ကတော့ဘာတူလဲဆိုရင်ခါနန်အမျိုးသမီးခါနနိအမျိုးသမီးမိခင်တရားဖြစ်ပါတယ်။ချစ်တော်ညီကိုမောင်နှမများဒီကနေ့ဘာကြောင့်ဒီအမျိုးသမီးဟာစံပြူထိုက်သောမိခင်ဖြစ်ရတာလဲ။ဘာကြောင့်ဒီအမျိုးသမီးဟာဒီလောက်တောင်လေးစားဂုဏ်ယူပွဲဖြစ်ရတာလဲဆိုတာဒီကိုကျမတို့အသေးစိတ်တစ်ဖြည်းဖြည်းကျမတို့လေ့လာသွားကြမှာဖြစ်ပါတယ်။ချစ်တော်ညီကိုမောင်နှမများစံစာထဲမှာကြည့်တဲ့အခါမှာဒီအမျိုးသမီးဟာသူ့မှာအခက်ခဲရှိနေတယ်ဆိုတာကိုတွေ့ရတယ်။ဒီအမျိုးသမီးဒီမိခင်ကြီးမှာဘာရှိနေလဲအခက်ခဲဒုက္ခပြဿနာရှိနေတယ်ဆိုတာကိုကျွန်တော်တို့စမ်းစာထဲမှာတွေ့ရတာဖြစ်ပါတယ်အငယ်21ကိုပြန်ဖတ်ချင်ပါတယ်ယေရှုသည်ထိုအရမထွက်၍တူရူမျိုးနှင့်ဇီရုံမျိုး၏ကျေးလက်သို့ကြွတော်မူလင်သခင်ယေရှုကတူရူမျိုးနှင့်ဇီရုံမျိုးများကိုဒေသစာရီလှည့်လေပြီးတော့နိုင်ငံတော်နဲ့ဆိုင်သောဧဝဂေလိတရားတွေကိုသူဟောပြောဝင်ကနေတာဖြစ်ပါတယ်။သခင်သွားတဲ့နေရာတိုင်းမှာသခင်တွေ့ရတဲ့လူတွေကတော့အတူတူပဲဖြစ်တာကိုတွေ့ရတယ်။ဘသူတွေလဲဆိုရင်ဝမ်းနေကြေကွဲအားငယ်သူဒုက္ခပြဒနာရင်ဆိုင်ကြုံတွေ့သူဖြည့်ရှင်းမရနိုင်သောသူစိတ်ဖိစီးလို့အားငယ်နေတဲ့သူအများစုဟာသခင်နဲ့တွေ့ဖို့ရောက်လာကြတာဖြစ်ပါတယ်။ဒီကနေ့မှလည်းတူရူမျိုးနဲ့ဇီရုံကျေးလက်ကိုရောက်တဲ့အခါမှာသခင်ကိုတွေ့ဖို့အမျိုးသမီးတစ်ယောက်ကပြေးလာတယ်ဆိုတာကိုတွေ့ရတယ်။ထိုအမျိုးသမီးဟာတကယ်ပဲအခက်ခဲဒုက္ခပြဿနာနဲ့ဝမ်းနည်းကြေကွဲအားငယ်နေသောသူဖြစ်တယ်ဆိုတာကို
နှုတ်ကပတ်တော်တမန်ကျမ်းစာထဲမှာဖော်ပြထားတာဖြစ်ပါတယ်ဒီကနေ့ချစ်တော်ညီကောင်မတော်များအခက်ခဲတွေ့ရသောမိခင်ဒီကနေ့မိဘအတော်တော်များများမိခင်အတော်တော်များများဟာအခက်ခဲဒုက္ခပြဿနာနဲ့တယောက်မှမကင်းကြဘူးဒါပေမဲ့ဒီအမျိုးသမီးကတော့အစ်မတန်မှကိုသူများထက်ကိုပိုပြီးတော့ခက်ခဲလေးလံတဲ့ ပြဿနာနဲ့သူရင်ဆိုင်ကြုံတွေ့နေရတဲ့ဆိုတာကိုတွေ့ရတာဖြစ်ပါတယ်အငယ်၂၂ကိုတစ်ချက်ကြည့်ခြင်းနဲ့ခါနဲ့အမျိုးဖြစ်သောမိမတယောက်သည်ထိုနယ်ဇက်မှထွက်လာ၍ဒါဝိဒ်သားတော်ရှင်ကျမကိုတနာတော်မူပါကျမ၏သမီးသည်နှစ်ဆူနှိမ့်ဆက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တော်လေစကားတစ်ခွန်းမြပြန်တော်မူကျမ၏သမီးဟာနှစ်ဆူ၏ညင်စေနှိမ့်ဆက်ခြင်းကိုခံရပါတယ်ဆိုပြီးတော့သူ
သမီးကိုကျမချီးကျူးချင်တာလေးရှိတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့သမီးလေးခံစားနေရတဲ့အနာရောဂါဝေဒနာဘာကြောင့်ဖြစ်တာလဲဆိုတာကိုအရင်အမြင့်နဲ့စစ်မြစ်ကိုဒီအမျိုးသမီးကပါပါနဲ့နဲ့နဲ့ကောင်းကောင်းလေးသိတယ်ဆိုတာကိုကျမတွေ့ရတာဖြစ်တယ်သူသမီးလေးဟာတော့သူ့ရဲ့ထူးဆန်းတဲ့လက္ခဏာတွေပြလာတယ်အနာရောဂါခံစားရတာရိုးရိုးမဟုတ်ပဲတွေးရိုးတာယူမဟုတ်ဘူးဆိုတာကိုသူခံစားလာရတယ်အဲ့ချိန်မှာသူသဘောပေါက်တယ်ဒါဟာနတ်ဆိုးရဲ့လက်ချက်ပဲဖြစ်တယ်ဆိုတာကိုသူသဘောပေါက်တယ်ဒီကနေ့ချက်တော်ညီကောင်မတော်များမိခင်အများစုဟာကိုသားသမီးဘာဖြစ်လို့ဖြစ်နေမှန်းမသိကြဘူးအထူးသဖြင့်ဒီနေ့ခေတ်မှာမိခင်တွေဟာစီးပွားလဲရှာရတယ်ပြင်ပမှာလဲအလုပ်ထွက်လုပ်ရတယ်ဒါပြင်အိမ်ပြန်ရောက်ရကိုယ်ပိုင်အချိန်မှာလဲဖုန်းတွေသုံးနေရတယ်ကိုသားသမီးဘာဖြစ်နေတာလဲကိုသားသမီးဘာလုပ်နေတာလဲကိုသားသမီးဘာတွေလိုအပ်တာလဲဘာတွေလိုချင်တာလဲဆိုတာကိုအခုခေတ်မှာမိခင်များဟာသားသမီးနဲ့ရင်ပတ်ချင်းရောလူချင်းရောဝေးกว่าနေကြတာများပါတယ်ကိုသားသမီးဘာခံစားနေရတာလဲဘလို့ဖြစ်ချင်နေတာလဲဆိုတာဘာဖြစ်နေတာလဲဆိုတာကိုသဘောပေါက်နားလေတော့မိခင်တဖြည်းဖြည်းရှားပါလာတဲ့အချိန်မှာတော့ကျမဒီခါနနိအမျိုးသမီးခါနနိမိခင်ကိုတကယ်ပဲကြည့်ကျူးမိတယ်သူသမီးလေးဖြစ်နေတာဘာဖြစ်နေတာလဲဘလို့ယောဂခံစားနေရတာဘာကြောင့်ဖြစ်တာလဲဆိုတာကိုဒီအမျိုးသမီးဒီကောင်းကောင်းသဘောပေါက်နားလေတော့သူဖြစ်တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်တစ်ပေအခန်းကြီး9အငယ်7ထဲမှာဗာပြောတာမတရားသောသူဟာဟောက်သောချင်းတိကဲ့သို့အပေသူကိုဝါမျိုးရမလဲဆိုတာလှဲ့လေပြီးရှာဖွေနေတယ်ဆိုတော့တော့ဒီကြမ်းချက်ကလေးကိုကျွန်တော်တို့အထူးသဖြင့်ယုံကြည်သူမိခင်တွေဟာသိပါတော့လေမိမိသားသမီးကလေးငယ်ရဲ့ဘဝတည်းကိုနောက်ရှစ်ဖြစ်စည်းဖို့ရန်တခိုးစီခိုးခြင်းတက်ခြင်းဖြစ်စည်းခြင်းကသာလာတတ်တယ်လို့နှုတ်ကပတ်တော်မှာဖော်ပြထားသည့်အတိုင်းမတရားသောသူဟာမိမိတို့ရဲ့မိသားစုဘဝလေးမိမိရဲ့သားငယ်သမီးငယ်ယဉ်သွေးငယ်တို့ရဲ့ဘဝကိုဖြစ်စည်းဖို့ရန်အမြဲတမ်းချုံမြောင်းကြံစည်နေတယ်ဆိုတာကိုသတိမပြုသဘောမပေါက်တဲ့မိခင်များစွာလည်းရှိနိုင်တာဖြစ်ပါတယ်နော်တချို့တွေဆိုရင်နှဆိုးရဲ့လောက်ရက်ကိုသတိမပြုမိဘူးတချို့ကတတိကိုမရှိဘူးတချို့ကတော့လက်ကိုမခံဘူးနော်တကယ်ပဲမိမိသားသမီးခံစားနေရတဲ့အရာဘာလဲဆိုတာကိုတတိမထားပို့တန်စွာနေတတ်သောမိခင်များလည်းရှိတတ်ပါတယ်နှဆိုးရှိတယ်ဆိုတာမယုံဘူးတချို့တွေနော်အမှုဒီတကယ်ကိုယုံကြည်သူလို့ကိုကိုကိုခံယူထားတော့လေနှဆိုးရဲ့လောက်ရဆိုတာမသိဘူးမယုံဘူးစားရန်ဘာတွေလုပ်နေလဲမသိဘူးကိုသားသမီးဘာတွေဖြစ်နေလဲနားမလဲဘူးတခုခုအခက်ခဲတွေ့ရင်ငွေကြီးနဲ့ပေါက်ပြီးဖြည့်ရှင်းဖို့ပဲစဉ်းစားတယ်မိမိအစွမ်းအစားနဲ့လောကီပညာနဲ့ဖြည့်ရှင်းဖို့ကြိုးစားတယ်တကယ်ပြောတာနော်တခါတရံမှာတော့သွေးရသားရမဟုတ်တော့မောင်မိုက်တကိုးရဲ့လက်ချက်တွေအများကြီးရှိတယ်မောင်မိုက်တကိုးဆိုတာရှိတယ်လူလောကသိပ္ပံပညာနဲ့သွေးရသားရစီးပညာနဲ့ဖြည့်ရှင်းလို့မရတဲ့အရာတွေဟာလည်းရှိတတ်ပါတယ်ရှိတတ်ပါတယ်ဒီခါနဲ့အမျိုးသမီးကမိမိကလေးဖြစ်တဲ့ပြဿနာကိုသိတယ်ပြဿနာရဲ့အရင်းမြစ်တရားခံကိုလည်းသိတယ်အဲ့တော့သူဘာပြောလဲကျမသမီးဟာနှဆိုးရဲ့ညင်စေခြင်းကိုခံနေရပါတယ်ဒီကနေ့နော်မိမိသားသမီးရဲ့အခက်ခဲကိုသိတော်သူမိမိသားသမီးအတွက်စိုးရင်ပူပန်တတ်တော်သူမိမိသားသမီးအတွက်ဝန်တာထားတတ်တော်သူမိမိသားသမီးကိုဂရုစိုက်တတ်တော်မိခင်
ဖြစ်တဲ့အတွက်ဒီခန္ဓာနည်းအမျိုးသမီးဟာသူ့ရဲ့အမိနာမပေါ်ပြခြင်းမခံရတော့လေအင်မတန်မှစံပြုတ်ထိုက်သောမိခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သဘောပေါက်နားလည်ရတာဖြစ်ပါတယ်နော်ဒီကနေ့မှာကျွန်မပြောချင်တယ်ချစ်သောမိခင်များမိမိသားသမီးကဘာတွေဖြစ်နေလဲဘာတွေလုပ်နေလဲဘာတွေခံစားရလဲဘာတွေဖြစ်ပေါ်နေတာလဲဆိုတာကိုမိခင်များအနေနဲ့ဂရုစိုက်ကြပါသတိပြုကြပါဒါကကျွန်မကမေတ္တာနဲ့တိုက်တွန်းချင်တာဖြစ်ပါတယ်တခါတည်းမှာကျွန်တော်ဒီနေ့ခေတ်ကြီးမှာ globalization ခေတ်ကြီးမှာတရားနဲ့တရားဖုန်းတွေသုံးနေရင်းနဲ့နှလုံးသားချင်းဝေးကွာသွားမိဘနဲ့သားသမီး heart attach မရှိတော့ဘူးเนาะအေးဆက်ဆက်နဲ့မိဘကလည်းနေချင်တယ်လို့နေသားသမီးကလည်းနေချင်တယ်လို့နေဖြစ်လာတယ်ဒီကနေ့ချစ်တော်ညီကောင်မတော်များမတရားသောသူဟာဟောက်သောချင်သေးကဲသို့မိမိသားသမီးကျွန်တော်ယုံကြည်သူအနာဂတ်မျိုးဆက်ကိုဖြက်စီးဖို့သူကြံစီနေတယ်ဆိုတော့ကျွန်တော်တို့နားလေသဘောပေါက်တတ်တယ်ဆိုရင်မိမိသားသမီးကိုအကာအကွယ်ပေးရအောင်မိမိသားသမီးကိုအကူအညီပေးရအောင်မိမိသားသမီးကိုတမာတရားလမ်းထဲမှာမိမိကိုယ်တိုင်တွေးဆောင်ခေါ်ယူရအောင်ဆိုတာလေးကိုကျွန်မကအနည်းငယ်တိုက်တွန်းချင်တာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုထပ်ပြောချင်တယ်ဒီအမျိုးသမီးဟာအခက်ခဲပြဿနာနဲ့ရင်ဆိုင်ကြုံတွေ့နေရသူဖြစ်တယ်ထို့ပြင်ဒီအမျိုးသမီးဟာဒီအခက်ခဲတို့ရဲ့လွတ်မြောက်ရာလမ်းကိုတည်တော်သူလည်းဖြစ်တယ်ဟာလေလုယအယံရေးကြည့်တယ်စံပြုတ်ထိုက်သောမိခင်လို့ကျွန်မဘာလို့ခေါင်းစဉ်ပေးရလဲဆိုရင်အခက်ခဲပြဿနာရဲ့အရင်းမြစ်ကိုတည်သူလို့အခက်ခဲအပြဿနာရဲ့ဖြေရှင်းရာနီးလန်းအစ်စ်အမှန်နီးလန်းအကောင်းဆုံးနီးလန်းကိုသူတည်ထားတယ်ဟာလေလုယဒီကနေ့မိခင်များစုအားပြဿနာရှိတာချင်းတူတူပြဿနာကိုကင်တွယ်ဖြေရှင်းပုံချင်းမတူကြဘူးဘယ်မိခင်မမဆိုမေးကြည့်လဲအလုံးကတော့နော်သာသမီအတွက်မောပန်းနေတဲ့မိခင်တွေပဲဖြစ်ပါတယ်ဒါပေမဲ့မိခင်ချင်းတူတော်လဲအခက်ခဲရှိသောမိခင်ချင်းတူတော်လဲထို့အခက်ခဲကိုရင်ဆိုင်ဖြေရှင်းပုံချင်းကွဲပြားတော့ကြတယ်ဒီကနေ့မိခင်အများစုကိုအခက်ခဲတစ်စုံတစ်ခုတွေ့လာရင်ကိုသာသမီနေမကောင်းဖြစ်ရင်ဘယ်လိုလုပ်ကြမလဲဘာပလန်နေဘာတွေစီစဉ်ထားလဲလို့မေးလိုက်ရင်မိခင်အများစုကဘာတွေစဉ်းစားလဲနော်တောက်ဖို့ဆေးတွေကြိုဝယ်ထားတယ်ကောက်နော်ဒီဆေးတက်တာထဲမှာအကုန်ဖြည့်ထားတယ်ဆေးရုံဆေးကန်ဆရာဝန်ဆရာမရဲ့ဖုန်းနံပါတ်တွေအကုန်မှတ်ထားတယ်တခါတလေမှာသူ့ကိုယ်တိုင်တော့ကို့သားသမီးအတွက်ဘာလို့လို့လို့အမှမသိတယ်ကို့တငယ်ချင်းကိုသွားပြီးရင်ဖွင့်တယ်အခက်ခဲတွေ့လာရင်တချို့နည်းနည်းဆိုးတဲ့အမေတွေဆိုရင်နော်အခက်ခဲပြဿနာတွေကြီးလာပြီဆိုတော့ねအခက်ခဲဖြေရှင်းမှုမကြိုးတော့တခွတ်တစ်ပလားတောက်ပြီးတော့အခက်ခဲကိုမေ့ထားဖို့ပြဿနာကိုခဏမေ့ဖို့ကြိုးစားတယ်နော်နည်းနည်းနေနေဖို့ဖြစ်တဲ့မိခင်တွေလည်းရှိတတ်ကြတယ်ပေါ့နော်တချို့တွေလည်းနော်အခုခင်ဗျာသားသမီးအရန်ဆိုးလို့သားသမီးတို့စိတ်ညစ်လို့ဆိုပြီးတော့နော်ဒါတွေလုတ်တတ်ကြတဲ့သူတွေလည်းကျွန်မတွေ့ဘူးတာဖြစ်ပါတယ်အဲ့တော့ဒီကနေ့ချစ်တော်ညီကောင်မများတခါကျွန်မနော်ဥမာလေးတစ်ခုပြောချင်တယ်နော်ကျွန်မဖတ်ဖူးတဲ့ဥမာလေးနော်မိခင်တယောက်ကကိုယ့်ရဲ့သားငယ်သားကိုပြောတာပေါ့နော်ဒီ adolescent အရွယ်ပေါ့ဆယ်ကျော်သက်အရွယ်သားငယ်ကိုပြောတယ်ဟဲ့နင့်ကငါစိတ်ပူရလုံးလို့ငါသပင်မွေးတွေဖြူနေပြီငါတကောင်လုံးဖြူပြီးငါသေတော့မင်းင်းကြောင့်ဆိုပြီးတော့ तू ကသူ့သားကို तू ကအပြစ်တင်ညီးတော့တယ်သူ့သားကိုပြောတယ်အဲ့တော့သူ့သားကသူ့မိဘပြောတယ်ဆိုအမေလည်းငငယ်တုန်းကတော်တော်ဆိုးတယ်ထင်တယ်ဘာဖောဖွားကတကောင်လုံးတော့ဖြူနေပြီဆိုတော့ပြောတော့ဘာဖြစ်သွားလဲနော်ဖောဖွားဆိုတကောင်လုံးဖြူပွေးနေပဲဆိုတော့မေမေဆိုးလို့ဖောဖွားလည်းဖြူနေပြီသားတွေကပြောတတ်တယ်ဒီကနေ့ချစ်တော်ကြီးကဘာမှမပြောနော်ခန္ဓာအမျိုးသမီးကသူ့သမီးလေးနှဆိုးညှိစက်ခြင်းခံရတဲ့အခါမှာပြဿနာကိုသိတယ်ပြဿနာရဲ့အရင်းမြစ်ကိုသိတယ်ပြဿနာဖြေရှင်းပုံဖြေရှင်းနည်းကိုလည်းကောင်းကောင်းသိတယ်တချို့သောမိခင်များကတော့ပြဿနာထဲမှာယုံကံရင်အဖြေကိုရှာမတွေ့ရင်ဒီပြဿနာထဲမှာပဲတသက်တာအသက်ရှင်သွားရတာဖြစ်တယ်အငယ်၂၂ကိုဖတ်ခြင်းနဲ့ခန္ဓာမျိုးဖြစ်သောမိမတယောက်သည်ထိုနယ်ဆက်မှထွက်လာ၍ဒါဝိဒ်၏သားတော်ရှင်ကျမကိုတနာတော်မူပါကျမ၏သမီးသည်နှဆိုးနှိမ့်ဆက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တော်လေစကားတခွန်းမျှပြန်တော်မူထိုအမျိုးသမီးဟာမိမိ၏အခက်ခဲပြဿနာဖြေရှင်းဖို့အတွက်အကောင်းဆုံးနီးလန်းကိုသူရှာဖွေတဲ့အခါမှာသူဘာသွားတွေ့လဲသခင်ခရစ်တော်ထံကိုသူ့ရဲ့အခက်ခဲပြဿနာတင်ပြဖို့ရောက်လာတယ်ဟာလေလုယာအကောင်းဆုံးနီလန်းကိုသူသိတယ်။သူစီးအတက်တမားတော့အတက်တွေနဲ့သူသွားခဲ့ပူမှာပါ။
Tamamu le atalan awlan ni baba nyanya ri si le tu yau chin yau khe pu ma ba. Tu to le tu di di chain ma ro a ko ya tu ye myo lin che lan sa ko tu twi de. Di tatana ro ko phye shin pe nai do. Ni lan ga ro ba le so yin takhin than do win chin ga chin me phit ba de. Di a myo thami ga la de a chain ma ti myay yi ri ne la. Mimi ta thami chong twi ni ya de dukha Mimi ta thami po so yin sait di chit sait di She needed a karma. The amyotami, the migindia, Baloma, me, matane, I love Lurojama, tene. Nema chens are a maro blue bureau, hit jore, Lube bureau, no, hit jore. Jamai the meeting as soon as the chinko pinna kayaba, do hit jore. The me, English chens are a maro blue duelers who cried out. Mujuide, oh mura. Muichamane, oh, like that, mur. Chadoni gumonomia. Tikini kanani amyotami, kanani migindia. Nyeha, Hollywood tears look or a fake tears demo. Nye a duty, Lushima hands, I'm Japyare, Nyeidi, Mahogu. The gave him Mimi Tadami good chit, they say, so in they say, Puba, and they say, Mimi Tadami to the soul to cook Pian Piare, say they jump, the Loho Jalare, Nye chit. The great Chito Tadamia, Chidon Yugumamia. Good Nye Jarre, Mingy Shin, Kung Leba. Pabrosro, Luria to the bottom, Nye Majaba. ချစ်တဲ့သူတို့သားမျက်ရည်ကြတာဖြစ်တယ်အဲ့တော့ကိုယ့်အတွက်မျက်ရည်ကြလဲစိုးဝင်ပူမှန်တတ်တဲ့မိခင်ရှိတာဟာအင်မတမတ်ဂုဏ်ယူစရာဖြစ်တယ်ဘာလို့လဲဆိုတော့မိမိကိုတကယ်ချစ်ပြီးခယူဆိုင်လို့စိုးရင်တက်လို့ဖြစ်တယ်ဒီကနေ့ခါနနိအမျိုးသမီးဟာခါနအမျိုးသမီးဟာသခင်စီကိုမျက်ရည်ရင်းနဲ့လာတယ်နံပါတ်1နှိမ်ချခြင်းနဲ့လာတယ်သူဘာပြောလဲဒါဝိအသားရောရှင်ကျမကိုတနာရောမူပါ ခါနအမျိုးသမီးဟာအရာခသိန်းကိုရိုတက်နိုင်တာကိုသိတယ်ကိုရိုစီမှာကိုရိုရဲ့တနာချင်းဂယုနာနဲ့ပဲကျမသမီးလေးအနာရောဂါပျောက်မယ်ဆိုတာကိုသူသိတယ်ကျွန်တော်ထိုက်လို့တန်လို့တော်လို့တက်လို့ကြီးစုရှိလို့မဟုတ်ပဲသခင်ဂယုနာချောင်းသာကျမသမီးလေးကိုကယ်မယ်ဆိုတာကိုဒီခါနအမျိုးသမီးကနားလေတယ် ကိုရောကျမကဖယားကိုဆရာမလုပ်ဘူးကိုရောကျမကဖယားအမှုတော်ထဲမှာပါဝင်နေတယ်ကျမရဲ့အခက်အခဲကိုဖြေရှင်းပေးပါလို့ဖယားကိုခိုင်းနေသူမဟုတ်ဘူးကျွန်တော်ကိုရောကျွန်တော်ဓာရီဓာရီဓာရီဖယားအလုပ်လုပ်ပေးတယ်ကျွန်တော်ဓာရီပြန်လုပ်ပေးဆိုပြီးတော့ဆရာကြီးလုပ်တဲ့သူမဟုတ်ဘူးပြောရရင်အမှန်တိုင်းပဲပြောမယ်နော်ဖယားသခင်ကကျမတို့အပေါ်မှာဘာအကျွေးမှမရှိဘာမှမလုပ်ပေးလေရတယ် ကျမဆူရီတောင်းတာကျမစမ်းစာတွေဖတ်တာကျမဖယားမှုတော့မပါဝင်တာကျမလူတွေကိုဟောပြောထားတယ်ဖယားသခင်ကျမကိုဒါပြန်လုပ်ပေးရမယ်ဆိုပြီးဒီလုပ်ရမယ်အထဲမှာဖယားမပါဘူးဖယားသခင်ဒီလုပ်ရမယ်သူပုဂ္ဂိုလ်မဟုတ်ဘူးဖယားသခင်စီကကျမတို့တောင်းခံအခက်အခဲတွေ့တဲ့အခါမှာဖယားသခင်စီကကျမတို့တောင်းခံနိုင်တာတစ်ခုပဲရှိတယ်သခင်ရဲ့တနာခြင်းမေတ္တာဂရုဏာပဲဖြစ် ဒီခါနအမျိုးသမီးဟာတခင်ကိုဘာလို့ပြေးပါဘာလို့ပြေးပါဘာလို့ပြေးပါမတောင်းဆိုဘူးသူကိုရောကျမကိုတနာပါတကယ်ပဲယင်ထဲမှာဘယ်တော့ဘယ်လောက်စုပြီးတော့စိတ်ပူနေမလဲဆိုတာစဉ်းစားမိတယ်မထိုက်တန်မလန်းသူသိတယ်ကိုရောကသူ့ကိုလုတ်ပေးရအောင်သူကအလှူငွေတွေပြိုင်းပေးထားတဲ့သူလည်းမဟုတ်ပြောရင်နော်သူကဘာဒီမင်းကျွေးစုခံကျေးစုစားရှိလို့ဖယားကလုတ်ပေးရမှာလဲ ဖယားကျမတို့ကိုကျမတို့ဘုံမှာကောင်းမြတ်ပြီးကြီးစုပြုနေတာဟာသူ့ရဲ့ဂယုနာကြောင့်သာဖြစ်တယ်ဆိုတာကိုနားလည်ဖို့လိုတယ်ဒါကြောင့်မို့ကျမတို့ဖယားစီမှာကျမတို့တောင်းနိုင်တာကဂယုနာဖြစ်တယ်ကိုရော have a mercy on me have a mercy on us ကျမဘုံမှာဂယုနာတောင်းလျှောက်ပါကျွန်တော်ကျမတို့တိုင်းပြည်ဘုံမှာဂယုနာတောင်းလျှောက်ပါကျွန်တော်ကျမတို့မိသားစုဘုံမှာကျမတို့တောင်းလျှောက်နေတာဂယုနာပဲဖြစ်တယ် တခင်ကိုဟိုအားလုပ်ပေးပါဒီအားလုပ်ပေးပါကျမတို့ဆရာလုပ်ဖို့ပုံပဲနဲ့တခင်စီကဂယုနာကိုတောင်းရှာဖို့ဖြစ်တယ်ဘဝကခက်ခဲတယ်ဒီနေ့ခေမိခင်ဖြစ်ရတဲ့ဘဝကတကယ်ကို so challenging အရန်ခက်ခဲတယ်ကျမရဲ့ညီမလေးအကျေနော်သူငငယ်တုန်းကအပြူဘဝကတကယ်ကိုပြန်လွှားလေးလို့ပုတ်ပုတ်ပါပါနေတတ်တဲ့သူဖြစ်တယ်နော်လှလပပလေးနဲ့နေတတ်တယ်ဒါပေမဲ့ သူသားသမီးရလာတဲ့ခါမှာသူ့အသက်တာဟာလုံးဝပြောင်းလဲသွားတယ်။အငယ်ဆုံးလေးကတကယ်အကြီးဆုံးလေးလို့ဖြစ်သွားတယ်။ကျမတို့ဒီတလေး၆ဒီ
ီအိမ်မှာပေါ့နော်အမေအိမ်မှာညဘက်မီးပြက်မီးပြက်မီးပြက်တဲ့အခါမှာကလေးညောင်ကလေးတွေဆိုတော့ပူတဲ့ဓာတ်ကိုမခံနိုင်ဘူးပူတဲ့ဓာတ်မခံနိုင်တဲ့အခါမှာဘာလုပ်ရလဲသူ့ရဲ့ခင်မွန်းနဲ့ကိုစားနေရဲ့မကြေရဲ့တညာလုံးဘာလုပ်ကြလဲကလေးတွေကိုရက်ခတ်ရက်ခတ်ရက်ခတ်တညာလုံးခတ်ပဲဒီလိုခတ်နိုင်တဲ့အင်အားဘယ်ကလာတာလဲကျမသာဆိုအိတ်ပြီးတော့နော်တော့သူကလေးလေးတော့သူပူလို့အော်ချင်အော်ငိုချင်ငိုနေချင်လို့နေကျမလည်းအိတ်မှာပဲအိတ်ရှင်တာပဲတည်မှာပေါ့နော်ငါလည်းပူတယ်နေမခတ်နိုင်ဘူးလို့ပြောမှဖြစ်တယ်တော်တော်လေမိခင်တယောက်ရဲ့ဘဝအရင်ထူးဆန်းတယ်မိခင်တယောက်ရဲ့မြစ်တာအရင်ထူးဆန်းတယ်မိခင်တယောက်ရဲ့မြစ်တာအရင်ကိုလေးစားစရာကောင်းတယ်ဒီလိုအုံငုံနေတဲ့သားကလေးရှိတဲ့အခါမှာသမီးကလေးရှိတဲ့အခါမှာ तू မျက်နှာလွှဲခဲ့ပြစ်မလို့ရဟုတ်ပါပြီဒီကနေ့ချက်တော်ကြီးကိုမှပြောချင်တဲ့သဘောကပါမိမိသားသမီးကိုဂယုဏထားတတ်သောမိခင်အဲ့တော့ကျမတို့ကအခက်ခဲဒုက္ခကြုံတွေ့လာတဲ့အခါမှာဖယားကိုအော်ဟစ်ပါဖယားကိုအော်ဟစ်ပါဖယားစီကကျမတို့တောင်းနိုင်တာကဘာလဲဆိုရင်ဂယုဏပဲဖြစ်တယ်ဘဝကခက်ခဲတယ်မိခင်တိုင်းမိခင်တိုင်းဟာခက်ခဲသောဘဝကိုရင်ဆိုင်ချရတယ်အဲ့ဒီအခါမှာလူတွေကစိတ်ဓာတ်တွေမာကျော်လာတယ်နှလုံးသားတွေမာကျော်လာအပျော်စူရီချက်တန်းလာတယ်နောက်ဆုံးမှာဖယားကိုပါအပြစ်တင်လာတယ်အမှန်တကယ်ကကျမတို့ဖယားသခင်စီကတောင်းနိုင်သောတခုတည်းသောအရာကကျမကိုတနာပါကျမရဲ့မိသားစုပေါ်မှာကိုရဲတနာခြင်းဂယုဏတက်ရောက်စေပါကျမတို့နိုင်ငံပေါ်မှာကိုရဲတနာခြင်းဂယုဏရှိစေပါကျမတို့တောင်းနေတာဒါပဲဖြစ်တယ်ချစ်တော်ညီကောင်မများအခက်ခဲရှိသောမိခင်ထို့တူထို့အခက်ခဲရဲ့လွတ်မြောက်ရာလမ်းကိုတည်သောမိခင်ကြောင့်ကိုကျမပြောခဲ့ပြီးဖြစ်ပါတယ်ဒီတစ်ခါမှတော့ကျမဘာကြောင့်ပြောမလဲဆိုရင်မဆသူကေတင်ရှင်နဲ့ယင်းဒီတော့မဆသူကေတင်ရှင်နဲ့တွေ့ခဲ့သောမိခင်ကြီးကြောင့်ကိုကျမစပီးပြောချင်တာဖြစ်ပါတယ်ဒီကနေ့ဒီအမျိုးသမီးဟာအခက်ခဲဒုက္ခကြုံတွေ့ရတဲ့အခါမှာလူကိုအာမကိုပဲအခြားသောလောကီပညာရများကိုအာမကိုပဲသခင်စီအာကိုတကြီးသူလာခဲ့တယ်သခင်စီလာတဲ့အခါမှာဘာဖြစ်လဲဆိုရင် तू ဖြတ်ကျော်ရတဲ့အတားအဆီ၃ခုရှိ3 barriers အတားအဆီ၃ခုရှိတယ်ဒီစမှာကျွန်မလူမျိုးကြီးအတားအဆီလို့ဘာလို့ညာတို့မပြောပါဘူးဘာကိုပြောချင်လဲဆိုတော့သခင်ရဲ့တိတ်ဆိတ်နေခြင်းကိုဖြတ်ကျော်ရပြောရရင် silent period silence silence of god ဖယားရဲ့တိတ်တိတ်နေခြင်းကိုဖြတ်ကျော်ရတယ်အဲ့ဒါကြောက်ဖို့ကောင်းတယ်တစ်ချက်တော့ဖတ်မယ်နော်ကျမဤသမီးသည်နှစ်ဆိုးနှိပ်စက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကျော်တော်လေစကားတခွန်းမြပြန်တော်မမူဘဝမှာအခက်ခဲဆုံးကာလနာကျင်ရတဲ့အချိန်ကာလကတော့ပါလဲဆိုဖယားအတန်တော်မကြအဖြေမရဖယားကဘာမှပြန်မပြောတိတ်တိတ်ဆိတ်ဆိတ်နေနေတဲ့ silent period of god ဖြစ်ပါတယ်ဖယားကရှိတယ်ဆိုငါ့ကိုမကယ်တော့ဘူးလားငါမိသားစုတလောက်အခက်ခဲတွေတွေ့နေတာဖယားကြည်နေရသလားတမတို့တိုင်းမိမှာတလောက်တော့ပြဿနာတွေကြုံတွေ့နေတာကိုရောလက်ပိုက်နေနိုင်သလားသဲသားကဘာပြောလဲ but the lord answer had not a word သကားတခွန်းအောင်ပြန်မပြောဘူးတဲ့ဖက်သခင်ကတခါတည်းမှာလေကျမတို့ဘဝအတ္တတာမှာ he answered us not a word ကျမတို့တောင်းလျှောက်နေတဲ့ဆိုရင်ကျမတို့အခက်ခဲပြဿနာတွေအတွက်သခင်ကိုအော်ဟစ်တော်လဲသခင်စီကဘာအဖြေမှမလာတဲ့အချိန်တွေရှိတယ် yes or no တခုခုပြန်ပြောရင်တော်သေးတယ်ဘာဆိုဘာမပြောဒီလို silent spirit silence of god ဖယားစီကအဖြေမရထူးခြားစွာအတန်တိတ်နေတဲ့အချိန်မျိုးမှာကျမတို့ဘာလုပ်ကြမလဲတခါတည်းမှာထူးအရာတွေကျမတို့ကြုံတွေ့ရအခက်ခဲကတွေ့ဒုက္ခကတွေ့ပြဿနာတွေ့အရင်ဆိုင်ရအဲ့ဒီအချိန်မှာသခင်ကိုတောင်းတော့လဲသခင်စီကဘာဖြစ်မှမရဖယားသခင်ကဆူတောင်းချက်တွေကိုအဖြေပေးတော့ဖယားဖြစ်တယ်ခေါ်ရင်ထူးတော့ဖယားတောင်းရင်ပြီးတော့ဖယားဖြစ်တယ်ဒါပေမဲ့တခါတည်းမှာဖယားသခင်မှာတိတ်တိတ်နေတဲ့အချိန်ရှိတခါတည်းနှုတ်ကိုမဖွင့်ဘဲတိတ်ဆိတ်စွာနေတဲ့အချိန်ရှိအယံကြောက်ဖို့ကောင်းတယ်အယံလည်းခံစားရခက်တယ်ကျမ်းစာထဲမှာဆိုရင်ယောဘဟာဖယားရဲ့တိတ်တိတ်နေခြင်းကိုတိတ်ဆိတ်စွာနေခြင်းကိုလူးလိတ်နေအောင်ခံစားခဲ့ရတဲ့ပုဂ္ဂိုလ်ဖြစ်တယ်သူနာကျင်တယ်အနာဆွေးတယ်ပစ္စည်းဥစ္စာတွေဆုံးပါတယ်သားသမီးတွေတည်ကုန်တယ်မိမကအဖြစ်တင်တယ်အဲ့ဒီအချိန်မှာသူဖယားကိုအော်ဟစ်ပါတော့လေဖယားသခင်စီက
no response ဘာတုံးပြန်မှုမှမလားဒီကနေ့ကျွန်တော်တို့အခက်အခဲတစ်ခုခုတွေ့လို့တရားကို message ပို့ရ reply လေးတောင်မလာဘူး scene လေးတောင်မလာဘူးဘယ်လိုခံစားရလဲဒါကဘာမှမဟုတ်တဲ့ကိစ္စလေးနဲ့ပတ်သက်ရောဘဟာသူအခက်အခဲပြဿနာကြုံတွေ့ရတဲ့အခါမှာသူဒီဖယားကိုသူစကားပြောတယ်သူ့ဘက်ကပဲတစ်ဖက်သက်စကားပြောတော့အခန်းကြီး38ခန်းရှိတယ်ဖယားတခင်စီက reply လုံးဝမလာဘူးကျမသာဒီနေ့ခင်မှာကျမသာရောပါဆိုရင်ငါစာရိထားတယ်နင်ဖမ်းမဖမ်းမကြည့်ပဲဖယားကိုအပြစ်တင်အောင်ပါနော်ငါမှရေးလိုက်ရတာငါမှပြောလိုက်ရတာဖယားတို့ဖယားတခင်စီကဘာ reply မှမလာဘူးချစ်တော်ညီကောင်မတော်များတခင်ကဒီခါနန်အမျိုးသမီးရဲ့စကားကို no reply ဟုတ်ပြီကျမတို့ဘောတတားတယ်မှလည်းဖယားရဲ့ no reply silence အချိန်ကိုရောက်နေခဲ့ရင်ဘာဖြစ်မလဲအဲ့ဒီအချိန်မှာကျမတို့ဘာလုပ်မလဲကျမတို့လှုပ်ဆောင်ရမယ့်အရာ၅ချက်ရှိပါတယ်ကျမတို့ဘောတတားတွေမှာအဖြစ်မရသေးဘူးနဲ့ဖခင်သခင်စီကအတန်တော်တိတ်ဆိတ်နေတဲ့အချိန်မှာကျမတို့လှုပ်ဆောင်ရမယ့်အရာ၅ခုရှိတယ်စိတ်မလောနဲ့၅ခုကိုသေချာလေးလေ့လာရအောင်နံပါတ်၁မိမိအသက်တာကိုမိမိပြန်လဲစမ်းစစ်ဖို့လိုတယ်ဟုတ်ပြီနော်ဖခင်သခင်စီကအတန်တော်တိတ်ဆိတ်နေပြီဆိုကျမတို့အရင်ဆုံးလုပ်ရမှာကမိမိအသက်တာကိုမိမိပြန်စမ်းစစ်ဖို့ဖြစ်ပါတယ်ငါမဝင်ချတောင်းပန်ခြင်းမရှိသေးတဲ့အပြစ်ဒုစရိုက်တစ်စုံတစ်ခုရှိနေသလားဒါမှမဟုတ်ဖခင်ကငါကိုစွန့်လွတ်စေခြင်းနဲ့အကျင့်ဒါမှမဟုတ်မကောင်းတာတစ်ခုခုများငါမရှိနေသေးသလား66ခုမြောက်သောစာလံအပိုက်ငယ်18ကဘာပြောလဲငါသည်စိတ်နှလုံးထဲမှာဒုစရိုက်ကိုငဲ့ကွက်လင်ဖခင်ရှင်သည်နားထောင်တော်မူကျမတို့ကအပြစ်ဒုစရိုက်တွေလှုပ်ထားပြီးတော့သခင်ကိုအော်ဟစ်နေရင်ဖခင်သခင်ဘာဖြစ်လဲနားမညောင်းပါဒုစရိုက်ကိုမစွန့်လွှတ်ရသေးရင်အပြစ်မဝင်ချမတောင်းပန်ရသေးတဲ့အရာရှိခဲ့ရင်ကျမတို့မမမိတော့လို့မတိလိုက်တာရှိခဲ့ရင်ဖခင်သခင်ကကျမတို့ပြောသောစကားတောင်းသောစုကိုနားမထောင်တာလေဖြစ်တတ်တယ်ဒါကြောင့်မလို့ဖခင်သခင်တိတ်ဆိတ်နေပြီဆိုမိမိအသက်တာကိုမိမိပြန်ဆန်းစစ်ပြီးတော့အရင်ဆုံးလှုပ်ရမှာတော့အပြစ်ဝင်ချစရာရှိတာဝင်ချစွန့်ပစ်စရာရှိတာစွန့်ပစ်ဖို့ဖြစ်ပါတယ်နံပါတ်1ဖယားရဲ့ authority ဖယားရဲ့အခွင့်အာဏာကိုလက်ခံရပါ silent period မှာဖယားရဲ့လုတ်ပိုင်ခွင့်ပြောရင်ဖယားရဲ့လုတ်ပိုင်ခွင့်ကိုကျမတို့လက်ခံရမယ်ဘာလဲဆိုတော့ဖယားမှာတိတ်တိတ်နေပိုင်ခွင့်ရှိတယ်အဖြေပေးပိုင်ခွင့်ရှိတယ် yes လို့ပြောပိုင်ခွင့်ရှိတယ်လို့ no လို့ပြောပိုင်ခွင့်လည်းရှိတယ်အမနို့ကျမတို့မေးသမျှမေးခွန်းတွေကျမတို့တောင်းသမျှအဖြေတွေကိုပေးဖို့ဖယားမှာတောင်းဝင်မရှိဘူးတောင်းဝင်မရှိဘူးကျမတို့စိတ်ကျေနပ်အကုန်လုံးကို pleasing god ဖြစ်အောင် pleasing ဖြစ်အောင်လုပ်ပေးနေဖို့ဖယားမှာတောင်းဝင်မရှိဘူးသူကဖန်ဆင်းရှင်ဖယားကျမတို့ကဖန်ဆင်းခံလူသားအရာခသိန်းသူ့လက်ထဲမှာရှိတယ်ထရဘရားတည်စီသောအခွင့်ရှိတယ်ရှင်စီတော့အခွင့်ရှိတယ်နှိမ့်ချတော့အခွင့်ရှိတယ်ချီးမြောက်တော့အခွင့်ရှိတယ်ရတဲ့ချင်းကသူပြုတ်နိုင်တော့ပုံကိုဖြစ်တယ်အရာခသိန်းဖယားလက်ထဲမှာအဲ့ဖယားကကျမတို့ကိုအဖြစ်ပေးခြင်းလဲသူပေးမယ်မပေးခြင်းလဲမပေးဘာသူ့ရဲ့အခွင့်လုတ်ပိုင်ခွင့်ထဲမှာရှိတာပဲသူအခွင့်အာဏာဖြစ်တယ်ဒါကိုကျမတို့လက်ခံထားဖို့ဖြစ်တယ်ဆိုတော့ကိုကျမပြောချင်တာဖြစ်ပါတယ်ယောဘရဲ့အသက်တာထဲမှာကြည့်တဲ့အခါမှာကျွန်မကယောဘကိုတအားကြိုက်တယ်အဲ့ဒါလည်းချစ်တယ်တအားလည်းယောဘအကြောင်းပြောတဲ့အခါမှာတချို့တွေဆိုရင်တော့ယောဘအကြောင်းနားကိုမထောင်ချင်တော့ဘူးဆိုတဲ့လူတွေလည်းရှိတတ်ကြတယ်ဒီကနေ့ယောဘအကြောင်းနားမထောင်ချင်လဲနည်းနည်းလေးတော့ပြောချင်တယ်ဖယားသခင်မှာကျွန်မတို့ရဲ့ဆူတောင်းချက်တွေကိုအဖြေပေးပိုင်ခွင့်ရှိသလိုမပေးဘဲနေပိုင်ခွင့်လည်းသူ့မှာရှိတယ်သူ့ရဲ့လုပ်ပိုင်ခွင့်ထဲမှာဖြစ်ထို့အတူကျွန်မတို့မှာလည်းရွေးချယ်ပိုင်ခွင့်တစ်ခုတော့ရှိတယ်ဖယားရဲ့လုတ်ပိုက်ခွင့်ကိုလက်ခံပါလားညင်းပယ်ပါလား။အိုးဖယားသခင်ကိုရောကိုရောအလိုတော်သိဖို့နားလဲဖို့ကိုရောလုတ်ပိုက်ခွင့်ကိုကျွန်တော်တို့လက်ခံဖို့ဒါရှိမလား။ဒါမှမဟုတ်ရင်ဖယားသခင်မတရားဘူးဆိုပြီးဆဲပြီးတော့ဘဝအတ္တကိုကုံဆုံးသွားမှလား။ဒါကျွန်တော်ရဲ့လုတ်ပိုက်ခွင့်ပဲဖြစ်ပါတယ်။ကျွန်တော်တို့အတွက်လည်းလုတ်ပိုက်ခွင့်ကပါလေ။ဖယားကအရာခသိန်းကိုရောလက်ထဲမှာပဲကိုရောအလိုတော်ပါပဲဆိုတာနားလဲမှလားစေမာလာယောဘကဘာပြောလဲမိမမပြောတဲ့ကဲသူတင်းသည်ပြောဤအဘယ်သို့နည်းငါတို့သည်ဖျားသခင်လက်တော်မှာဒုက္ခချမ်းသာကိုခံယူသည်ဖြစ်၍ဒုက္ခဆင်းရဲကိုလည်းမခံမယူရသလိုဟုဆို၏ယောဘသည်ဤအမှုများနှင့်တွေ့ကြုံတော်လဲနှုတ်ဖြင့်များမမ၏ဖျားမှာအကုန်ပေးပိုင်ခွင့်ရှိသောနှုတ်ပိုင်ခွင့်ရှိတယ်ဆိုတာကိုယ
ဂျောဘဟာနားလေသဘောပေါက်လက်ခံတတ်တော်သူလေဖြစ်တယ်။ဟုတ်ပြီ။ Silence period ကိုရင်ဆိုင်ကြုံတွေ့နေတဲ့အချိန်မှာကျွန်တော်တို့ဘာလုပ်လို့ရလဲ။ဖခင်ကဘာပြောချင်နေတာလဲဆိုတာကိုနှုတ်ကပတ်တော်အားဖြင့်ရှာဖွေရမယ်။တစ်ခါတစ်ခါမှာ Prophet အားဖြင့်ဖခင်စကားမပြောတစ်ခါတစ်ခါမှာဓာတ်ရိုက်ကျွန်တော်တို့နားထဲမှာလာမပြောဘာနဲ့ပြောတယ်လဲဆိုရင်နှုတ်ကပတ်တော်တမန်ကျမ်းစာအားဖြင့်ပြောတယ်။ဖခင်ကဘာစကားမှမပြောဘူးတိတ်တိတ်နေတယ်ဆိုပေမဲ့အမှန်တော့ तू တိတ်တိတ်နေတာမဟုတ် तू ဖွင့်ပြပြီးသားတနေရာမှာရှိနေတယ်အရှိမ तू ပြောထားတဲ့စကားရှိနေတယ်နှုတ်ကပတ်တော်ကိုကျမတို့ကိုဖတ်စီခြင်းလို့ तू တိတ်ဆိတ်စွာနေတဲ့အချိန်လေးရှိတယ်ဒါကကိုရောပြောခြင်းတဲ့စကားကိုအဖြေကိုဘယ်မှာရှာရမလဲနှုတ်ကပတ်တော်ထဲမှာအဖြေရှာရမယ်ဒီကနေ့နှုတ်ကပတ်တော်တမန်ကျမ်းစာထဲမှာဖခင်ရဲ့အဖြေအများစွာရှိတယ်ဖခင်ရဲ့သဘောတော်ဖခင်ရဲ့အကြံစီတော်ဖခင်ရဲ့ရည်ရွယ်ချက်တွေကိုနှုတ်ကပတ်တော်တမန်ကျမ်းစာထဲမှာအကုန်ဖော်ပြပြီးသားဖြစ်တယ်။ဒီကနေ့ဖခင်တိတ်ဆိတ်စွာနေချိန်မှာကျွန်တော်တို့လုပ်ရမယ့်အရာကတော့ဖခင်ရဲ့အဖြေကိုနှုတ်ကပတ်တော်ထဲမှာရှာရမှာဖြစ်တယ်။ကျမ်းစာထဲမှာဖခင်ရဲ့အသံရှိတယ်။ကျမ်းစာဒီဖခင်တခင်ရဲ့ written communication ဖြစ်တယ်။ပြဿနာတို့ရဲ့အဖြေဟာကျမ်းစာထဲမှာအများကြီးရှိနေတယ်ဆိုတာကိုလည်းတွေ့ရတာဖြစ်တယ်ဟုတ်ပြီနောက်တစ်ခုပြောခြင်းတယ်ဖခင်တခင်ထံမှတိတ်ဆိတ်ခြင်းအချိန်ကာလကိုဖျက်ကျော်ရတာဆိုတော့ပါလေဆိုဖခင်ကဖခင်နဲ့ကျမတို့ကြားမှာယဉ်သိလို့ဖခင်ကကျမတို့ကိုယုံကြည်လို့ဖြစ်နိုင်တယ်ဖခင်ကကျမတို့ကိုဘာကြောင့်ဘာမှမပြောတာလဲတစ်ခါတစ်ခါမှကျမတို့ဘာတွေလုပ်မလဲဆိုတော့ तू သိနေပြီးတော့ဘလို့ဖခင်ရဲ့သဘောတော်ကိုနားလေလိမ့်မယ်သဘောပေါက်လိမ့်မယ်လို့သူကယုံကြည်ထားတဲ့အတွက်ဘာမှမပြောဘဲနေတာလေဖြစ်နိုင်တယ်အထူးတလည်းပြောနေကြမလို့ဘူးအဖေတွေမင်းကအဖေနဲ့သားနဲ့ယဉ်နေတဲ့အခါမှာသမီးအမေနဲ့သမီးနဲ့ယဉ်နေတဲ့အခါမှာထူးထူးခြားခြားပြောနေကြမလို့အသံတိတ်နေတာလေဖြစ်နိုင်တယ်အဲ့တော့ချစ်တော်ညီကောင်ကတော့ဒီလို silent period မျိုးမှာကျွန်တော်တို့ဘာလုပ်ရမလဲ draw close to the lord ဖခင်နဲ့ตาอยู่ยินดีอย่างนี้พญาเนี่ยตาอยู่ตู้กะพญาหน้ากูชิงกะญมอกโตเนี่ยมากวาเซนเนี่ยอากูรอก็ตึกสิทธิ์เลยဆိုပြီးစိတ်ซုံးမှန်ซုံးတော့ထွက်มาตัวเนี่ยปู่ยิตาอยู่กูรอเนี่ยตาอยู่หนีสิบาบาเจ้าพญาก็ตึกๆหนีได้เลยสรว่าโยบะอคันจิติอังเกษิมาตุยထရဖျားကလည်းငှက်ကြုံယောဘကိုဆင်ချင်ပြီးတော့မြေကြီးပေါ်မှာသူနှင့်တူသောသူတယောက်မှမရှိ။စုံလင်ဖြောင့်မတ်ပေ၏။ဖျားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်သည်ဟုစာရန်အားမိန့်တော်မူ။ဖျားကဘာလို့တိတ်တိတ်နေတာလဲဆိုတော့ယောဘဟာသူ့ကိုမပြတ်မားမိတ်သူဆိုတာသိနေလို့ယောဘဟာသူ့ကိုဘယ်တော့မှမစွန့်ပယ်ဘူးလို့သူယုံကြည်လို့ယောဘကိုစိတ်ချလို့သူဟာစကားမပြောဘဲနေတာ။ဒီလူဟာငါ့ကိုဘယ်တော့မှသစ္စာမဖောက်ဘူးဒီလူဟာငါ့အပေါ်မှာဘလောက်တောင်သစ္စာရှိတယ်လဲဆိုတာနော်ခိုင်မာယဉ်နီးတဲ့နော် relationship ကိုသူကကြည်ရင်တဲ့အတွက်သူကတခါတည်းမှာတိတ်ဆိတ်ပြီးနေတာလဲဖြစ်နိုင်တယ်။ဟုတ်ပြီနံပါတ်5ဖခင်သခင်ရဲ့ silent period ကိုကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတယ်ဆိုဘာလို့ရမလဲဆိုဖခင်နဲ့ဆက်စကားပြောပါခုနပြောခဲ့ပြီတာပြီးယဉ်နီအောင်နေတာပြီးစကားပြောပါဟိုဘက်ကပြန်မပြောတိုင်းကိုကစိတ်ကောက်ပြီးထွက်မသွားနဲ့တစ်ချိန်ချိန်မှာဖခင်ပြန်ပြောလိမ့်မယ်ဟာလေလုယာဟာလေလုယာနော် तू तू ဂျင်းစိမ့်နဲ့မိတ်တလင် तू ဂျင်းမကိုဂျင်းမငါခေါ်တယ်နေမထူးနော်အဲ့ဒါလည်းငါမခေါ်နေမခေါ်တော့သွားမယ်စိတ်ကောက်ရမယ့်အချိန်မဟုတ်ဘူးဖခင်ကတိတ်ဆိတ်နေတယ်လို့ထင်နေရပြီမဲ့ဖခင်ကအဖြေမပေးဘူးဆိုတာမျိုးမဟုတ်ဘူးဖခင်မတက်နိုင်ဘူးဆိုတာမဟုတ်ဘူးကျွန်တော်တို့ဆက်ပြီးဆူတောင်းဆက်ပြီးအော်ဟေးမျက်မှောက်တော်တွေကိုတူးဝင်ဖခင်ရဲ့တိတ်ဆိတ်မှုဟာဖခင်ကိုတန်တရားဖြစ်ခွင့်လိုင်စင်ပေးလိုက်တာမဟုတ်ဘူးအပြစ်တင်ခွင့်လိုင်စင်ပေးလိုက်တာမဟုတ်ဘူး backslide နောက်ပြန်လဲပြီးတော့အခြားသောဖခင်နောက်ပါသွားဖို့လောကအရာတွေမှာပါသွားဖို့မဟုတ်ဘူးဖခင်နဲ့တိုးရီတာရီစကားပြောဖို့ဖြစ်တယ်ဆိုတာကိုလည်းတွေ့ရတယ်ဒီကနေ့ချစ်တော်ညီကောင်တို့သခင်ကဘလောက်ပဲတိတ်ဆိတ်စွာနေပါစေဒီအမျိုးသမီးရဲ့အတန်ကကြမသွားဘူးဒီအမျိုးသမီးကငါလည်းအဖက်မလုပ်ပါလားဆိုပြီးတော့စိတ်ဆိုးပြီးပြန်မသွားဘူးတောင်တောင်တတင်းနဲ့စာတွေပို့မယ် reply ပြန်မလာလို့ဘလော့ပလိုက်တာမျိုးသူမှမရှိဘူးနော်မရှိဘူးကျွန်တော်ကတော့နော်နှစ်ခေါက်လောက် message ပို့တယ် reply မလာဘာလုပ်မလဲဖုန်းခေါ်တယ်သုံးခေါက်လောက်ခေါ်မလာရင်ဘလော့ပြီဒ
ဒီကနေ့ဒီခါနန်အမျိုးသမီးကသခင်ဘက်ကသူ့ကိုဘာမှ reply မလုပ်ပေမဲ့သူစိတ်ကြမကြအောင်ဆက်ပြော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 အိုဟစ်ဆက်ပြောငိုကြွေးဟုတ်ပြီဒီကနေ့ချစ်တော်ညီကောင်မတော်များသခင်ထံတိုးဝင်တဲ့အချိန်မှာကျွန်တော်တို့ရင်ဆိုင်ကြိုတွေ့ရတဲ့နံပါတ်1အကြီးဆုံးအခက်ခဲကတော့ silent period တိတ်ဆိတ်စွာနေတဲ့အချိန်ကိုမောင်မိုက် EK အချိန်ကာလကြီးကိုကျွန်မခံစားရတယ်နံပါတ်သူတို့ဘာရဲ့ရိုင်းပြမှုကိုလည်းဖြတ်ကျော်ရသေးတယ်အငယ်23ကိုကြည့်အောင်တပည့်တော်တို့သည်ချင်းကဲ့၍ထိုမိမပြန်သွားရသောအခွင့်ကိုပေးတော်မူပါငါတို့နောက်သို့လိုက်၍ဟစ်ကြော်လျက်နေပါသည်ဟုတောင်းလျှောက်ကြ၏ပြောရရင်မိဂရော်ကတော်တော်မေဘော်ကကဲကဲသည်ဟာနေရာတိုင်းမှာရှိတယ်ဒီအမျိုးသမီးခါနန်မိခင်ကအော်ဟစ်နေတာဘသူကိုလဲသခင်ကိုဒါမှနာကြီးနေတာဘသူတော့တပည့်တော်တွေဖြစ်တယ်သခင်ကတော့ဘာမှစိတ်မဆိုးအောင်သူတို့ကစိတ်ကြည်ဆိုးနေကြသူတို့ပဲစိတ်အနောက်ရှစ်တွေဖြစ်သူတို့ပဲစိတ်တွေဆိုတရှူးရှူးတရှဲရဲဒီမိမကြီးကငါတို့တော်တော်ကိုရှာရှိပြီးတော်တော်ကိုနာညင်အောင်လုပ်ပြီးတော်တော်ကိုအဲပြောကြတယ်ငါတို့နောက်တော့လိုက်ပြီးဟစ်ကြော်လျက်နေပါတယ်ရီရတယ်ခါနန်မျိုးသမီးနောက်ကလိုက်နေတာဒီတပည့်တော်တွေမဟုတ်ဘူးသခင်နောက်လိုက်နေတာဟုတ်ပြီနံပါတ်3သူဖြတ်ကျော်ရတဲ့အရာနံပါတ်3ကတော့ဘာလဲဆိုရင်မိမိကိုယ်တိုင်ရဲ့မတိနားမလည်မှုတွေကိုဖြတ်ကျော်ရတယ်တဖြည်းဖြည်းနားလည်အောင်လုပ်ရတာပြောတာအငယ်နစနစ်မှာဒီအမျိုးသမီးဒီမိခင်ကြီးကဘာပြောလဲဒါဝိသားရောယေရှုကျွန်ုပ်ကိုကေပါသခင်ကိုသူကဘာလို့ခေါ်လဲဒါဝိသားရောယေရှုသူခေါ်တာဘာလဲဒါဝိသားရောလို့ခေါ်တာအဲ့တော့သခင်ကလှည့်တော်မူကြည့်ပြောရရင်ဒီအမျိုးသမီးဟာယူရာအမျိုးသမီးယူရာလူမျိုးမဟုတ်ဘူးဒီနေ့ခေတ်စကားနဲ့ပြောရင်ခရစ်ယာန်မဟုတ်ဘူးခါနနီအမျိုးဆိုတာcyro finishion လူမျိုးဖြစ်ပြီးတော့လူမျိုးပေါင်းစုံအယောအနောလေးဖြစ်တယ်။တပားမျိုးသားမယုံကြည်သူစစ်စစ်ဖြစ်တယ်။ယူဒလူတွေဘက်ကကြည့်ရင်တော့ဒီအမျိုးဟာကြိမ်ချင်းခံရလူမျိုးလေးဖြစ်တဲ့အတွက်သူတို့ဒီယူဒလူမျိုးတွေဟာဒီတပားမျိုးသားတွေနဲ့စကားတောင်မပြောအဲ့ထက်မှမှသူတပားမျိုးသားရိုးရိုးတောင်မဟုတ်ကြိမ်ချင်းခံရလူမျိုးတစ်ချက်လောက်ကြည့်အောင်တရားဟောရခြင်းအခန်းကြီး9အငယ်1မှ2တရားဟောရခြင်းအခန်းကြီး9အငယ်1မှ2သင်ဖျားသခင်ထာဝရဖျားသည်တင်သွား၍ဝင်စားလက်တန်းသောပြည်သို့တင့်ကိုဆောင်သွင်းလျက်ဟိတ်တိလူဂိရဂါရှိလူအာမောရိလူခာနနိလူဖေရစီလူဟိဝိလူယေဘုသူလူတို့သောတင့်ထက်ကြီးမြင့်များပြားသောလူမျိုးခုနှစ်မျိုးကိုတင့်ထံကနှင်ထုတ်၍တဖန်တင့်လက်၌အတ်တော်မူသောအခါသူတို့ကိုလှုပ်ကြံ၍အကုန်စင်တုတ်တင်ပယ်ရှင်းရမည်သူတို့နှင့်မိသားရမဖွဲ့ရဂယုနာကိုမပြရာတကယ်ပဲဒီအမျိုးသမီးကအမှန်ဆိုရင်ယူရလူမျိုးတွေရဲ့ရန်သူဖြစ်တယ်ယူရလူမျိုးတွေဘယ်တော့မှမတည့်တဲ့အမျိုးတွေကဖြစ်တယ်အဲ့တော့ तू ကလေပြောရရင်ယူရလူမျိုးတွေရဲ့ထုံးစံယူရလူမျိုးတွေရဲ့သဘောတဘာဝကလေ तू မသိဘူး तू သိတယ်လို့တတ်တယ်လို့ तू နားလဲတယ်လို့ तू ချားဘူးတယ်လို့လေယေရှုကိုခေါ်လိုက်တာဖြစ်တယ်ဘာလို့ခေါ်လဲဒါဝိဒ်ဤသားတော်ကျွန်ုပ်ကိုကယ်ပါဒါဝိဒ်ဤသားတော်ရှင်ကျမကိုတနာတော်မူပါအဲ့တော့တကယ်ပဲ तू ဟာမယုံကြည်သူတပားမျိုးသားဖြစ်တဲ့ခါမှာ तू လည်းမသိဘူးလीเนาะ तू လည်းခေါ်တတ်တယ်လို့ခေါ်လိုက်တာပဲခေါ်ချင်တယ်လို့ခေါ်ချလိုက်တာပေါ့เนาะဥမာကျမเนาะကျမဥမာလေးပြောပြရင်ရရတယ်ကျမတို့အတင်းတော်မှာเนาะမယုံကြည်သူပေါင်းများများစွာအတ္တတာပြောင်းလဲလာတာဖြစ်တယ်အဲ့ဒီခါမှာကျမသတိရပေါ့เนาะမှတ်မှတ်ရရသတိရမိတယ်เนาะဒီမိသားစုတစုရှိတယ်အဲ့ဒီမိသားစုကနော်ဒီ133ရက်ကွက်မှာနေတာပေါ့နော်သူတို့ဒီအရှိတကူပေါ့နော်သူတို့ဒီနော်အသက်တာကိုပြောင်းလဲလာတဲ့အခါမှာနော်တကယ်ပဲတကယ်ကိုဖျားကိုယုံကြည်ကြတယ်ယုံကြည်ကြတဲ့အခါမှာတနေ့တော့အဲ့အမျိုးသမီးอ่ะပေါ့နော်ဒီမိသားစုရဲ့အမျိုးသမီးอ่ะဘာပြောလဲဆိုတော့ပပဟုတ်ပေါ့နော်ပပိုင်းနူကိုအဲဆရာတဲ့ကျွန်မတက်တည်ခံခြင်းနဲ့တဲ့နော်ဒီအသက်တာပြောင်းလဲလာတဲ့ကြောင့်ယေရှုကိုရတဲ့အကြောင်းသူတက်တည်ခံခြင်းနဲ့ဆိုတော့အာအဖေနဲ့မိကလည်းပပနဲ့နူကလည်းအေဘောတက်တည်ခံပေါ့ဆိုပြီးတော့အခွင့်ပေးလိုက်တယ်အဲ့ဒီအချိန်မှာအဲ့ဒီအမျိုးသမီးကစင်ပေါ်ကိုတက်လာချက်ချင်းပဲတက်လာဝမ်းသာအားရနဲ့လက်သီးလက်မောင်းတက်ပြီးအော်လိုက်တာဟာလေဒူးနာဆိုဟာအောက်မှာအားလုံးဝိုင်းကြီးလိုက်တာဝတ်ဘုတ်ကိုကွဲရောနော်ဖခင်ကြောင့်တစ်ကြောင်လုံးယီလိုက်တာယီလိုက်တာဆိုတာနော်ခုနှစ်အိမ်ရှိအိမ်တော်မကောက်ရက်လို့တော့မရဘူးဟာလေဒူးနာသူခမရမယုံကြည်သူကပြောင်းလဲလာတာမကြားသေးတဲ့အခါမှာနော်ဟာလေလူးယားကိုဟာလေလူးယားလို့ तू မသိဘူးဟာလေဒူးနာပဲ तू ကြားတာပေါ့နော်သူခမရလေကြားဘူးနားဝလေးနဲ့ तू နော်အော်နော်ဖခင်ကို तू ချီးမွမ်းရှာတာဖြစ်ပါတယ်အဲ့တော့ဒီကနေ့ချက်တော့ညီကောင်တော်များဒီမှာ
ခန္ဓာမျိုးသမီးဟာလည်း तू ဘာမှမသိဘူးခန္ဓာမိခင်ကြီးက तू မသိတဲ့အခါမှာ तू သိတာဘာလဲဒါဝိသားတော်ရှင်လို့ခေါ်ရင်နော်ယေရှုကတော့ကြိုက်မှာပဲလို့ तू ထင်ပြီးတော့အားရပါခေါ်ချလိုက်တာပဲဒါပေမဲ့ तू အဲ့လိုခေါ်တဲ့အခါမှာယေရှုကလှည့်မကြည့်ဘူးဒါပေမဲ့အငယ်24ကိုဆက်ကြည့်ရအောင်ကိုရောကလေဣသရေလအမျိုးအဝင်ပျောက်နှင်သောသူများမှတပါအခြားသောအမျိုးရှိရာသို့ငါ့ကိုမစေမလွတ်ဟုမိန့်တော်မူ၏ဒီကနေ့ချက်တော်ညီကောင်ဒီအမျိုးသမီးခေါ်တဲ့ဒါဝိဒ်သားတော်ရှင်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒါဝိဒ်ဣသရေလအမျိုးရဲ့ရှင်ဘုရင်ယူဒလူမျိုးရဲ့ရှင်ဘုရင်လို့ခေါ်နေတာဖြစ်တယ်အဲ့တော့ယေရှုကဘာပြောလဲအေးနင်ကငါ့ကိုယူဒလူမျိုးရဲ့ရှင်ဘုရင်ဒါဝိဒ်သားတော်ရှင်လို့ခေါ်နေရင်ငါနဲ့ကိုကယ်လို့မရဘူးလို့ပြောနေတာဖြစ်တယ်ငါ့ကိုယူဒရှင်ဘုရင်လို့နင်ကခေါ်တယ်ဒါဆိုရင်ငါ့ရဲ့အစွမ်းသက်တည်ငါ့ရဲ့တကုတ်ငါ့ရဲ့အနာရောဂါငြိမ်းချနေတာယူဒလူမျိုးတွေအတွက်ပဲနင့်တော့မဟုတ်ဘူးပေါ့မင်းတို့လိုတပားမျိုးသားတွေတော့မဟုတ်ဘူးဖြစ်နေတာပေါ့သခင်ကသူ့ကိုအလိုတုံ့ပြန်ပြန်ဖက်မယ်နော်ကိုရောကလည်းဣသရေလအမျိုးအဝင်ပျောက်လင့်သောသူများမှတပါအခြားသောအမျိုးရှိရာသို့ငါ့ကိုမစင်ဘူးလို့မင်းကငါ့ကိုယူဒရှင်ဘရင်ဣသရေလရှင်ဘရင်လို့ခေါ်တော့ငါကဘု து တော်ပဲဖြစ်သွားလေဣသရေလလူမျိုးယူဒလူမျိုးတော်ပဲဖြစ်သွားတယ်မင်းတို့တပားမျိုးသားတော့မဟုတ်ဘူးနော်သခင်ကပြောအငယ်25ကိုဖတ်ရအောင်ထိုမိမသည်ချင်းကပ်၍ပြတ်ဝုလျက်ကျမကိုကေရုံမူပါသခင်ဟုရှောက်ပြန်လင်အာမင်ဒီတခါဒါဝိဒ်သားတော်ရှင်လို့သူမခေါ်တော့ဘူးသခင်တဲ့ဟာလေလုယာသူသည်မသိနာမလေလို့သူစကားမှားခဲ့တော်လေသူသည်မျက်မှောက်တော်ထဲမှာသခင်ထံကိုတွဝင်ချင်းကပ်ရင်းနဲ့သူအထေးကနေတဖြည်းဖြည်းသင်ယူမိတဲ့အရာကသူသည်ယေရှုကိုဒါဝိဒ်သားတော်ရှင်လို့မခေါ်တော့ဘူးယဉ်ဤလာပြီသခင်ငါကိုဣသရေလလူတွေအတွက်ပဲဖခင်ကစေလွတ်တယ်။တပားမျိုးသားတွေတော့မဟုတ်ဘူးပို့လို့ပြောလိုက်တဲ့အခါမှာဒီမိခင်ကြီးဘာလုပ်ပါသလဲ။သခင်အနာကိုတိုး၍တာ၍ချင်းကတဲ့။အစကခဝေးဝေးကအော်တယ်။သူတို့လည်းသူတစ်ဖြည်းဖြည်းနားလေသဘောပေါက်လို့လည်းခနီးနီးကိုပို့ပြီးတော့တိုး၍တာ၍ချင်းကလာတယ်။သူစိတ်ဆိုးမှန်ဆိုးနဲ့ပြန်မသွားဘူး။တကယ်ကိုသားသမီးကိုချင်ကိုမာနာတွေကဘာအရေးကြီးလဲ။တကယ်လှည့်ကြည့်တာမလှည့်ကြည့်တာဘာအရေးကြီးလဲ။တကယ်သူ့မှာဒီမိခင်တွေကစံပြုတ်ထိုက်တော်မိခင်တကယ်ကိုဇွေးတော်တော်ကြီးရ။တခင်ကပြောတယ်ဟေးနင်တို့တပားမျိုးသားတွေတော့မဟုတ်ဘူးလေငါရဲ့တကိုးတော်ကအဲ့တော့တခင်သူကဘာပြောလဲကိုရောကဲတော်မူပါ။တခင်ကဲတော်မူပါ။တူရီတာပြီးတော့နော်ဘာမှစကားရှိတယ်ပြောလေကဲလေမန်းလေပြဲလေနော်အခုကတခင်ကမင်းနဲ့မဆိုင်ဘူးငါရဲ့အနာရောဂါကြီးနဲ့မင်းနဲ့မဆိုင်ဘူးဆိုတော့ तू ကပိုတော်တူးလာသေးတယ်ကျမတို့တော့စိတ်ဆိုးပြီးထွက်သွားမှာအဲ့လိုပြောရင် तू ကပိုတော်အနာကိုကက်လာတယ်ဒီကနေ့တခင်စီက ignorance လို့ခေါ်တဲ့ညစ်ပယ်မှုတွေကိုကျမတို့ရင်ဆိုင်ကြုံတွေ့တဲ့အခါမှာတခင်နဲ့ဝေးဖို့လားတခင်နဲ့တာ၍နီးအောင်ကြိုးစားပြီးချင်ကမလားမိမိရဲ့ရွေးချယ်မှုဖြစ်တယ်ဟုတ်ပြီတခင်ပြန်ပြောတဲ့စကားကိုထပ်ကြည့်ရအောင်ကိုရောကတိုင်းအစာကိုယူ၍ခွေးအားမပေးမချအပ်ဟုပြန်ပြောတော်မူ၏ဒီကနေ့ကိုသားသမီးကိုကျွေးမဲ့အစာအစာကိုခွေးတွေကိုမကျွေးဘူးသခင်ကပြောတယ်တကယ်ပါယူရလူမျိုးတွေဟာတပားအမျိုးသားကိုဘာနဲ့နှိုင်းလဲဆိုရင်ခွေးနဲ့နှိုင်းတယ်ဟေးငါသာငါတို့ဂျူးတွေတော့ပဲခွေးတွေတော့မဟုတ်ဘူးတပားမျိုးသားတွေဟာတကယ်ပဲ sorry တပားမျိုးသားတွေရဲ့ခွေးရဲ့ပြည်တစားရဲ့ကိုတို့တော့တကိုင်းနေထားတာဖြစ်တယ်။ဟုတ်ပြီဒါပေမဲ့ရှမာကုထဲမှာရေးသားထားတာလေးကိုပြန်ပြီးတော့လေ့လာရအောင်ရှမာကုခရစ်ဝင်ခန်းကြီးခုနှစ်အငယ်29ကိုကြည်အောင်ယေရှုကလည်းရှေးဦးစွာသားများကိုဝါစွာကြွေးပြရစေ။သားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုမိန်တော်မူ၏။ဒါလေးကပို့ပြီးတော့နည်းနည်းရင်ကျေးပြီးတော့ပို့ပြီးအတိတ်ပဲရှိတယ်လို့ခံစားရတယ်။သခင်ကဟေးခွေးနော်လူစားတာခွေးမကြွေးဘူးပါဆိုတော့နော်ရိုင်းတယ်လို့မျိုးခံစားရဒီကနေ့ငါတကူငါအစွမ်းတတ္တိငါရဲ့အနာရောဂါကြီးနေငါရဲ့ပိတ်တဲ့ဟာငါလူမျိုးအတွက်ပေးလို့သခင်ကပြိုးနေပါတော့လေသူ့စကားထဲမှာမျိုးလင်းခြင်းရောင်ကြီးရှိတယ်သူ့စကားထဲမှာအဖြေပါတယ်နားထောင်တဲ့ရင်ဘာပြောလဲယေရှုကလေရှေးဦးစွာသားများကိုကြွေးပေးရစေ first ရှေးဦးစွာငါလူမျိုးတွေကိုအရင်ပေးပြီးရင်ဘာလာမလဲတပားမျိုးသားတွေလည်းပါရင်ပါမှာပေါ့မျောလင်းချက်ရှိတယ်ကိုကိုခွေးနေတော့နိုင်ပြီးတုံ့ပြန်နေကိုရောကရိုင်းလာကြီးလားပတ်ဆက်လာကြီးလားအပြိုးကျန်းလာကြီးလားဆိုပြီးစိတ်ဆိုးပြီးဒီအမျိုးသမီးကလှည့်ထွက်မသွားဘူး
ဒီမိခင်ကြီးကကိုသားသမီးအတွက်ဒီရမတ်တခင်မမကဲရင်မဖြစ်ဘူးဆိုတဲ့စိတ်နဲ့ဇွဲနှဘဲနဲ့ဆက်နေတယ်။တခင်ပြောရစကားတွေကမျော်လင့်ချက်အရေးအငွေကိုရအောင်ဖမ်းတယ်။ဒါတွေကိုပဲအရင်ကျွေးမယ်လေခွေးတွေကိုကျွေးလို့ကျွေးလို့မဖြစ်ဘူးပြောရခါမှာမိမကပါပြောလေအငယ်23ခွန်း မိမကလေမမကြီးတခင်ခွေးမိဒီကမိမိတခင်ရေးစပွဲမှာကြာတော့စနုပ်စပောက်ကိုစားမဲထုံးစံရှိပါ၏ဟုရှောက်ပြန်လေ။ဒီအမျိုးသမီးကကျမခွေးမဟုတ်ပါဘူးရှင်ဆိုပြီးတော့ထွက်မသွားဘူး။ဟုတ်ပါတယ်ကိုရောကျမတို့ဒါပေမဲ့ခွေးကလေးတွေဟာတားတွေမစားခင်ဥဥဖြားဖြားမစားရပါမယ်။တားတွေစားလို့ကြံခဲ့တဲ့စနုပ်စပောက်ကိုတော့စားခွင့်မရှိဘူးလား။ဒီနေရာမှာ ဒီအမျိုးသမီးရဲ့မာနကိုအတ္တကိုဘေးဖယ်ပြီးတော့ဇွေးနှဘေးနဲ့မိမိသမီးအတွက်မိမိသမီးကလေးငယ်အတွက်ကြိုးစားရွေးတောင်းလျှောက်တတ်တဲ့ဇွေးကိုတွေ့ရတယ်။မိမိအတ္တကိုဦးစားမပေးဘူး။ကိုသားသမီးအတွက်ဆိုဘာပဲလုပ်ရလုပ်ရ။ကျမတို့တခါတခါကျမတို့မိဘတွေနေရာမှာနေတဲ့အခါမှာလူကြီးသူမနေရာမှာနေတဲ့အခါမှာကိုအတ္တကဦးစားပေးဖြစ်တတ်တယ်။ဒီမိခင်ကတော့ သူ့သမီးကဥစားပေးသူ့သမီးအသက်ရှင်မဲ့ကျမ်းမာမဲ့ဆိုရင်အဆက်ကွဲရလဲအရေးမကြီးဘူးလူတွေနှိမ်လဲအရေးမကြီးလူတွေနှင်ထုတ်လဲအရေးမကြီးဘူးခွေးနဲ့နိုင်လဲသူစိတ်မဆိုးဘယ်လိုပဲကဲဘယ်လိုပဲအတင်းပြောခံရပါစေခွေးနဲ့နိုင်ရင်တော့စိတ်မဆိုးနိုင်တော့ဒီအမျိုးသမီးဟာတပါးအမျိုးသမီးခါနနိမိခင်ကြီးဖြစ်ပေမဲ့ယေရှုပြောသူကြမ်းတမ်းတဲ့စကားရဲ့နောက်ွယ်မှာ သခင်ပေးခြင်းနဲ့မက်ဆေ့ချ်ကိုသူကောင်းကောင်းနားလေ။အငယ်24မှာတော့ဒီမျိုးသမီးကဗာပြောလေ။ဒါဝိအီသားတော်ရှင်။သခင်ယေရှုကိုယူရဗျာယူရဘယင်ယူရလူတွေကိုကယ်မဲ့မေရှိယဆိုတဲ့ရိုးလောက်ပဲသူတည်ခဲ့တယ်။ဒါပေမဲ့အငယ်24မှာသူကြည့်တဲ့အခါမှာတော့ခါနန်အမျိုးသမီးဟာယေရှုဟာကျွန်ုပ်ရဲ့ပြဿနာအခက်ခဲကိုကယ်တင်နိုင်သောအရှင်သခင်ဖြစ်တယ်။ personal load and savior ဖြစ်တယ်ဆိုတာကိုသူတဆင့်တိုးရိုက်တာရိုက်နားလေလား။အငယ်23နဲ့24မှာကြာတော့သူခွေးနဲ့အနိုင်ခံရပြန်ပြီ။တပါးအမျိုးသားတွေကိုနော်ယူရလူမျိုးတွေကခွေးလိုသဘောထားအမှန်သူသိတယ်။ဒါပေမဲ့ထူးခြားတယ်။နော်ကျမတို့ယုတ်တည့်ရဲ့ကြည့်ရင်နော်ဒီစကားဟာနော်ခါးသီးစရာကြမ်းတမ်းတဲ့စကားလို့ထင်ရပေမဲ့မူရင်နော်ကျမ်းစာထဲမှာကြည့်တဲ့အခါမှာတော့သခင်ကဒီခါနနိသားမိကို ရွှန်းရှားစရာကောင်းတဲ့လမ်းမေးခွေးနဲ့နိုင်တာမဟုတ်ပါဘူးတဲ့။ဘာလဲဆိုပပီဆိုတဲ့လူတွေအမျက်တနိုးချစ်မျက်နိုးစွာမွေးမြူကြတော့ပပီလေးတွေနဲ့ခိုင်းနှိုင်းထားတာဖြစ်တယ်။တားကလေးတွေမစားရသေးပဲပပီလေးတွေကိုကျွေးလို့မဖြစ်ဘူး။အဲ့တော့ဒီကနေ့နော်ပပီလေးဆိုတာအိမ်တိုင်းမှာလူမဟုတ်ပေမဲ့လူလိုပဲချစ်ခင်၍မိသားစုတစ်ဖွဲ့နေရတော့ မိသားစုဝင်တယောက်ဖြစ်တယ်။ဒီအမျိုးသမီးပြန်ဖြေတဲ့စကလုံးလေးဟာအင်မတန်မှလှတယ်နော်။တပါးအမျိုးသားတွေဟာလည်းအင်ရှင်ရဲ့မိသားစုထဲမှာအဝင်ဖြစ်လို့ရတယ်။တပါးအမျိုးသားတွေလည်းအင်ရှင်စားတဲ့ဟာလေးကိုဦးဖြားဖြားမဟုတ်ရင်တော့အကျွင်းကြံလေးတော့စားခွင့်ရှိတယ်ဆိုတာလေးကိုသူနားလေတယ်သူပြောသွားတယ်။ဒီကနေ့ချစ်တော်ညီကောင်များများဒီအမျိုးသမီးဟာတကယ် small faith ကနေ strong faith ဖြစ်လာတာကိုတွေ့ရတယ်။တကယ်ပဲသူ့ဘလို့ပြောပြောလဲမနာဘူး။ဘလို့အော်ဟစ်လဲသူယူမဆိုင်ဘူး။ဆွဲထုတ်လဲသူပေပြီးတော့နေပို့ပြီးတော့တိုးလာသေးတယ်။အငယ်23ကိုကြည့်အောင်။"အိုမိမ္မာ၊သင်သည်ယုံကြည်အားကြီးလာပြီ။သင်အလိုရှိသည့်အတိုင်းသင်၌ဖြစ်စေဟုမိန်တော်မူ၏။ထို့အချိန်မှစ၍ထိုမိမ္မ၏သမီးသည်ကျမ်းမာပဂတိဖြစ်လေ၏။" ဒီမိမရဲ့တဖြည်းဖြည်းကြီးထွားလာတဲ့ယုံကြည်ခြင်းကိုမြင်ရတဲ့အခါဒီမိခင်ကြီးရဲ့ဇွဲတတိဇွဲလုံးလာဝရိယနဲ့တကွာနော်နှိမ်ချနိုင်ခြင်းအတ္တကိုဖယ်နိုင်ခြင်းကိုမြင်တဲ့အခါမှာသခင်အံ့ဩတယ်။သခင်ကသူ့ကိုအမျိုးမျိုးပြောတယ်အမျိုးမျိုးဆန်းသက်တယ်။တခါတည်းမှာဒီတပါးအမျိုးသားခွေးကလေးရဲ့ယုံကြည်ခြင်းဟာကိုကိုကိုခရစ်ယာန်မှာယုံကြည်သူပါပြည့်ညတ်တော်ကိုသိသူပါလို့ကိုကိုကိုထင
ာ၍ကြီးနေတာကိုတွေ့ရတယ်။ဒီလိုဆွေးနှဘဲမျိုးဒီမိခင်တယောက်ရဲ့ဆွေးမိခင်တယောက်ရဲ့အချစ်မိခင်တယောက်ရဲ့ယုံကြည်ခြင်းဟာသ
တခင်ကိုအယေပြောစီတယ် melting တခင်လုံးဝအယေပြောသွားဒီမိခင်ဟာဘာဖြစ်လို့သူ့သမီးကိုဒီလောက်တောင်ချစ်နိုင်ရတယ်ဘာဖြစ်လို့ဒီလောက်တောင်ကိုသားသမီးအတွက်စွန့်လွတ်အနစ်နာခံနိုင်ရတာလဲဆိုတော့သူတွေ့တဲ့အခါမှာတခင်နှလုံးသားလေးအယေပြောတယ်အဲ့ဒီအခါမှာဘာဖြစ်လဲဒီမိခင်ကြီးရဲ့သမီးကြမ်းမာခြင်းရတယ်ချစ်တော်ညီကောင်မတော်မှာဒီကိလောကကြီးမှာမိခင်နေမှာမဟုတ်လူတိုင်းလူတိုင်းဟာအခက်ခဲပြဿနာဒုက္ခနဲ့ရင်ဆိုင်တုံ့တွေ့နေရမိခင်နေများစုကတော့လင်မကောင်းကြောင်းသားမကောင်းကြောင်းသားသမီးမကောင်းကြောင်းပြောနေတဲ့တချို့တွေအချိန်ကုန်ကြနိုင်ငံရေးကမကောင်းကြောင်းစိတ်ညစ်ရကြသားသမီးတွေကမလိမ္မာကြောင်းအချိန်ကုန်ဒါပဲပြောနေဒီကိမငင်းညူရဘူးလို့ကျွန်မမဆိုလိုပါဘူးညီးလိုက်မှပဲတက်တာလားဟိုနေရထိုင်ရတာညီးပါတို့တော်လေဒီအခက်ခဲပြဿနာဒုက္ခတွေရဲ့အဖြေမှန်ကိုလည်းရှာတတ်ပါစေညီးတွားရင်းနဲ့အခြေမကုန်ပဲအခက်ခဲပြဿနာတွေအထက်မှာစိုးဆိုင်ပြီးအခက်ခဲပြဿနာကိုဖြေရှင်းပေးနိုင်သောသခင်ထံကိုမှန်ကန်စွာရှင်းကပ်ဖို့ကအရေးကြီးခြင်းဖြစ်ပါတယ်ဒီကနေ့ချစ်တော်ညီကောင်မတော်များလူတချို့စိတ်ဓာတ်ကျနေကြတယ်အားငယ်နေကြတယ်ဒီကနေ့နိုင်ငံရေးအခက်ခဲတွေအခြေအနေတွေကြောင့်မိခင်တွေဟာမိမိသားငယ်တွေအတွက်စိုးရိမ်ပူပန်နေကြရတယ်ဒီကနေ့မိခင်များရဲ့ငိုကြွေးတံကိုသခင်ကြပါတယ်တိုင်းပြည်ရဲ့ငိုကြွေးတံကိုသခင်ကြတယ်ဒီမျက်ရည်တွေကိုသခင်ကဘူးနဲ့ထည့်ပြီးသိမ်းဆဲထားတယ်ဒီကနေ့ချစ်တော်ညီကောင်မတော်များဒီနေ့နှုတ်ကပတ်တော်ဟာသင်မရွှေ့နိုင်သောတောင်ကိုရွှေ့တယ်မြေနှုတ်ကပတ်တော်ပြောတယ်ဟာလေလုယာသင်မဖြတ်ကျော်နိုင်တဲ့စီးတွေကိုစတင်ဖြတ်ကျော်ရမယ့်နေ့ဖြစ်တယ်ဘာဖြစ်လို့လဲသင်ဟာဒီကနေ့အခက်ခဲပြဿနာတွေ့ရင်ထိုအခက်ခဲကိုသခင်ထံယူသွားတတ်သောသူဖြစ်ဖို့လိုနေပြီဒီကနေ့ကျမ်းစာထဲမှာယာဣရုဟာမိမိသမီးတို့အင်မတန်မှဇွင်နေပဲနဲ့ကြိုးစားဒီခန္ဓာနည်းအမျိုးသမီးဟာလည်းမိမိသားသမီးတို့မိမိရဲ့အတ္တကိုပဲမိမိရဲ့နော်လူမျိုးရေးဆိုတဲ့စီးတွေဘာသာရေးဆိုတဲ့စီးတွေဓလေ့ထုံးစံဆိုတဲ့စီးတွေနော်တခင်ရဲ့တိတ်ဆိတ်ခြင်းဆိုတဲ့စီးတွေကိုဖြတ်ကျော်ပြီးတခင်ထံရအောင်သွားတယ်သားသမီးရဲ့သားသမီးပေါ်ထားတဲ့မြစ်တာဟာအရာရာကိုကျော်လွန်စေနိုင်တယ်ငါသမီးတို့ဆိုဘာပဲဖြစ်ဖြစ်ငါလုံနိုင်တယ်အဲ့ဒီခါမှာမိမိရဲ့သားသမီးပေါ်ထားတဲ့ချစ်ခြင်းမြစ်တာတခင်ပေါ်မှာထားတဲ့ယုံကြည်ခြင်းဟာတခင်နှလုံးသားကိုအယေပျော်စေပြီးသူ့လိုချင်သောအဖြေကိုရရှိတာကိုတွေ့ရတာဖြစ်ပါတယ်ဟုတ်ပါပြီချစ်တော်ညီကောင်တို့များဒီကနေ့ကျမတို့မှလည်းအခက်ခဲဒုက္ခပြဿနာတွေ့တယ်ဆိုရင်ရှိတယ်ဆိုရင်လွမြောက်ရလမ်းကိုရှာဖွေ၍ကေတင်နိုင်သောအရှင်ကိုအားကိုးလျက်သခင်အားကိုတိုးဝင်ချဉ်းကပ်လျက်သခင်ကကိုယ့်ကိုဥပစ္စခာပြုထားရင်တောင်နောက်ပြန်မလဲပဲဇွဲရှိစွာနဲ့သခင်နဲ့အတူကြိုးစားသခင်ထံကိုတိုးဝင်ရင်းနဲ့ကျွန်တော်တို့မိမိတို့ရဲ့ဆုတောင်းချက်အဖြေများရရှိနိုင်သောသူများဖြစ်ကြပါစေအယောက်စီတိုင်းဟာစံပြုထိုက်သောမိခင်ကဲ့သို့အသက်တာနဲ့အသက်ရှင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရယ်အယောက်စီတိုင်းဖျားသခင်ကောင်းချီးပေးပါစေအာမင်သင်းတော်ကထုံးလွှင့်ပေးတဲ့နှုတ်ကပတ်တော်ချီးမွမ်းကူကွယ်ခြင်းချင်းတွေကိုနှစ်ခြိုက်စွာနဲ့နားဆင်ပေးကြတဲ့ခွန်အားယူကြတဲ့အသက်တာကိုပြုပြင်ကြတဲ့ယုံကြည်သူသားများအယောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်လို့ဘုရားသခင်ကောင်းချီးပေးပါစေ။ဒါကအကောင်းဆုံးနေမဟုတ်သေးဘူး။နောက်ထပ်ပိုကောင်းတာတွေလာအောင်မယ်။ပိုကောင်းတာတွေကြည့်ချင်တယ်ဆိုရင်ဒီ channel လေးကိုပင်လုံးနှင်ချင်းတင်တော့ channel လေးကို subscribe လုပ်ထားပါ။ဒီညာဘက်မှာ subscribe button လေးရှိပါတယ်။နှိပ်ပြီး subscribe လုပ်ထားဖို့ရန်အတွက်ခွန်အားပေးခြင်းနဲ့အားလုံးဘုရားရှင်ကောင်းချီးပေးပါစေ။